ုံးနမောတတတဏှီရဲ့၃ချိန်ဘုရားရှိခိုးနမောတတမဂဝါတေရဟတောသမ္မာသမ္ဗုဒ္ဓါနမောတတမဂဝါတေရဟတောသမ္မာသမ္ဗုဒ္ဓါနမောဆက်လေးနောင်တကူလာဇာနှစ်ရက်သိညာတွင်တတိပဌာန်ပထမနေ့ရက်ဒုတိယအပိုင်းတတိဟာဘလောက်အရေးကြီးတယ်လဲဆိုတော့84ကိုဘုညာ48လို့ကြောင်းပြန်ပြန်လိုက်တာကြောင်းပြန်လှန်လို့ကိုမရတာအဲ့ဒါဘုရားတို့ဆရာအနိစကန်ဆိုရည်ကြီးတော့ကရန်ခါမှာအသက်ကြီးတယ်ဆိုတဲ့ပုဂ္ဂိုလ်တွေသက်ကြီးဖြူရမယ်လို့ဒီလိုပြောတယ်တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်တွေနှစ်တည်ညောင်းညောင်းလို့တက္ကရီတွေကြီးကြီးလာတာကိုတက္ကရီဖြူကြတာသမိုင်းကြောင်းတွေမှာအများရှိအဲဒါကြောင့်သက်ကြီးတဲ့ပုဂ္ဂိုလ်တွေကိုဆရာတော်ကရည်စရာပြောပြီးအာတက္ကရီဖြူกว่าဘုရားမမိဆရာတော်83တုံးကမန္တလေးကဒါရန်တရားပွဲပါလိုက်တာနှစ်နာရီလောက်ကြာအဲ့တော့ဝဒန်းကျောင်းတကဥကျော်ကရှိသေးတယ်သူကပြောတယ်ဆရာတော်တက်ကြီးပြီဘာဖြစ်လို့တော့ကြာကြီးဟောလဲဟာငါတက်ကြီးဖြူထားတာကွာဘယ်လိုပြောထားလဲဆို83ပြောင်းပြန်လှန်ပြီ38နှစ်ဆိုပြီးတော့39နှစ်သားလေးအနေနဲ့ငါဟောတာကွာအဲလိုပြောဒါမဲ့တက်ကြရဖြူမမားစီနေတယ်မသွင်အော်တိုမက်တစ်သေဘက်နှီးပါမယ်39နှစ်သမားကသွားဖြူလိုက်ရင်အော်တိုမက်တစ်83နှစ်ဖြစ်သွားအသေးဖို့နှီးပါမယ်ကြည့်ဖြူကြဟုတ်လားဘုန်းကြီးက84ကိုဖြူကြည့်39လောက်ကြည့်လိုက်စလုံးတော့ဖြစ်တော့ဖြစ်တယ်ဒါပေမဲ့ရှူလာတဲ့ဇပင်ကပြန်မမဲတော့ဘာဖြစ်လဲမဲရောင်သည်အဖြူအောင်သို့ပြောင်းခဲ့ပြီကြည်လင်တဲ့မျက်လုံးဟာမှုန်ရည်ခြင်းသို့ပြောင်းခဲ့ပြီကြည်လင်သောနာဝေဝါးခြင်းသို့ပြောင်းသွားပြီသွက်လက်တဲ့ခြေထောက်တွေမသမလက်ဖြစ်ကုန်ပြီမောဒကမှာဘိန်၄ခုရှိနော်ဘယ်ဘက်ကရှေ့ဘင်းနဲ့နောက်ဘင်းတဲ့ရည်ကြီးတန်းနေမှာညဘက်ကဘိန်၅ခုလဲတဲ့ရည်ကြီးတန်းနေမှာအဲ့ဒါရှေ့ဘင်းကအထဲခွင်လို့သုံးမဟုတ်အပြင်ကားလို့နောက်ဘင်းကလည်းအထဲခွင်လို့အပြင်ကားလို့အဲ့လိုဖြစ်ခဲ့မော်တကားဆရာတွေကပြောတယ်ကားအလိုင်းမင်းအောင်နေပြီတဲ့ဘုန်းကြီးကကားနဲ့နေတိုင်းဘုန်းကြီးကယင်ဘူးကြီးဆရာကြီးနဲ့သွားနေတော့ကားအလိုင်းမင်းအောင်တာရှေ့နဲ့နောက်နဲ့ဘိန်းလေးဘိန်းမတဲ့မညီတာလူက၄ဘိန်းမရှိဘူး၂ဘိန်းနဲ့သွားတာနော်၂ချောင်းထောက်သွားတာအဲ့ဒီနှောင်းတော့သွားတဲ့ဒီလူလည်းပဲလူတွေလည်းပဲဒီနေရာဆိုခြေတော့ကချလိုက်ဟိုနေရာကြပါအဲ့ဒါကြောင့်ခုအသက်ကြီးလာတော့
ချင်းနှစ်ချောင်းနဲ့ရှိတဲ့ဒီလူတွေသူတို့ပြဘုန်းကြီးတို့လို89နှစ်လောက်ရောက်နေတဲ့ပုံကိုယ်တွေပါဖြစ်တာခြေတော့ alignment out alignment out တာပါတယ်လဲဆိုတော့ပြောင်းတာပြောင်းကုန်ရတာပြောင်းသွားခြင်းကိုသင်္ကန္တခေါ်တာပဲပြောင်းနေတာပြောင်းနေတာတွေကိုပြိသက်ကြီးဘာခေါ်လဲသင်္ကန္တပါဠိစလုံးနဲ့ဖတ်ရင်သင်္ကန္တဆိုတာပြောင်းသွားတာအဲ့ဒါကလာသံနဲ့ဖတ်ရင်တော့ရရက်ကလေးနဲ့ဖတ်တော့သင်္ကန္တကလာလို့သိချင်ဖတ်ရင်သင်္ကန္တဖတ်ရရက်ကိုရသံနဲ့ဖတ်တယ်ရပင်းကိုရသံနဲ့ဖတ်တယ်စာဖတ်အလုံးသိကြအောင်လေ့ကျင့်ထားရရဲ့နဲ့ရေးရမလို့သင်္ကရန္တဒါသက္ကဒသံမပြီးသေးဘူးသက္ကဒကသကိုစသံနဲ့ဖတ်တယ်စံကရန္တအဲ့ဒါကိုဗမာတို့ကဗမာမှုပြုတ်လိုက်တော့သင်္ချံဘာလို့တားလဲဆိုchanging ပြောင်းသွားခြင်းအလုံးပြောင်းကုန်ပြီနုပြူခြင်းမှရင်းရောခြင်းသို့ပြောင်းကုန်ပါပြီအဲ့တော့ဒီကောလုံးခြေပြားမှစပင်ပြားတလံမြတ်ရှိတဲ့ဤကိုကာယတလံမြတ်၌ဟုတ်လားအလုံးမဖြစ်ကုန်ဘူးပြောင်းကုန1384မှ85သို့ပြောင်းတာကိုသာလျှင်သင်္ကန္တလို့မမှတ်ကြပါနဲ့မိမိဤခြေပြားမှာသဘင်မြတ်တလံမြတ်ရှိတဲ့ခန္ဓာတွင်ကယုတ်တိနံတွေဤပြောင်း၍နေခြင်းကိုလည်းပဲဘာခေါ်ကြမလဲသင်္ကန္တနော်ကိုမယုတ်တိရဲ့ကြီးဝုန်းဆိုပြောင်းသွားတာမဟုတ်ဘူးရည်စည်းသလိုပဲပြောင်းနေတာဟောဒီကျိုးတွေထဲမှာလျှက်စစ်ဓာတ်အားတွေစည်းသလိုပဲစီးပြီးတော့ပြောင်းနေကြတာမျက်လုံးနဲ့ဖြည့်ကြည့်ရင်မြင်လို့မရဉာဏ်နဲ့ထိကြည့်မှဒါသိလို့ရမြင်တဲ့မှာရည်ရည်စည်းနေတာဒါပြောင်းနေတာအဲ့တော့သတိပဋ္ဌာန်ဆိုတာဘာလို့ထားလဲအဲ့ဒီပြောင်းနေတဲ့သဘောမိအောင်လိုက်ကြည့်တာဒါသတိပဋ္ဌာန်သက်ရှိတယ်သက်မရမိမိရဲ့ခန္ဓာတွင်ရှိတဲ့ယုံနံဒီခန္ဓာအပြင်ဘက်ကအခြေအနေဒီအခြေရှိသူပြောင်းနေတာမိအောင်လိုက်ကြည့်နေတဲ့ပုဂ္ဂိုလ်ဟာပြောင်းတဲ့ကိုမလွတ်တမ်းစောင့်ကြည့်နိုင်တဲ့ပုဂ္ဂိုလ်ဟာအချိန်ကိုနိုင်အောင်စားနိုင်ပြောင်းတာမှန်သမျှကိုမမိလိုက်တဲ့ပုဂ္ဂိုလ်တွေအချိန်ဤကာလဤစားခြင်းကိုအလုံးခံကြရတယ်ဒီကနေ့ပြောင်းနေတဲ့မိမိရဲ့ခန္ဓာရဲ့အချိန်တွေကိုအနာကတ္တတိနဲ့စောင့်ကြည့်တဲ့အလုပ်ကိုဘုန်းကြီးတို့ဒီမှာလိလာသင်ချားနေကြတာအဲ့ဒါကိုသင်ချံတတိပဋ္ဌာန်လို့ဒီလိုခေါ်ကြပါဘောသင်ချံဆိုတာပြောပြီးပြောင်းလဲခြင်းအဲ့ဒါကိုတတိပဋ္ဌာန်ဆိုတော့ဘာလို့တာလဲစောင့်ကြည့်တာပြောင်းလဲခြင်းတော့ကိုစောင့်ကြည့်တဲ့အလုပ်ကိုဒီကနေ့လုပ်ကြအဲ့လိုလုပ်တဲ့နေရာမှာရသော်ပြကိုရောမြတ်ကဧကာယနောယံဘိခဝေမေကောတတ္တနံဝိသုဒ္ဓိယအဲ့ဒီစာကြောင်းလေးတစ်ကြောင်းကိုတော့သီတကုဘုရားတက္ကသိုလ်ရဲ့ဒီတပိဒကာဒကမတွေနှုတ်မှာဆောင်ထားစီရင်ဆောင်ထားစေခြင်း
Ekayeno ayambekawe mego tadana widaudiya alo songtaze jene. Ekayeno ayambekawe mego tadana widaudiya phibye nyinyi solaja. Ekayeno ayambekawe mego padana widaudiya. Now the call. Kayana ayambekawe mego padana widaudiya. Ekayana ayambekawe mego padana widaudiya. That's how we are here. She knows the way. And they may be so the way at the coup. Mimiroye Hariya Wutu Abidama Zagaga Hariya Wutu Lima Zagaga Hard Dispo Hard Ted Halaya Ariba Ted Halay Da Ziri Desu Debida Pipa Era Nalondama Paya De Kepian De Lai So Ega Yena Ayambekawe mego padana widaudiya egayana ayambekawe mego padana widaudiya egayana ayambekawe mego padana widaudiya Bhikkhave yahandu dadana dadavandu i Vidaudiya kirida nyejidu matanshin sinje bhuyang aloha Ayamego idadipadan sore lansendi Ekayano takurido lanjaum shibhavi Matanshin pyusen yedu Kiridanyi jirigo sichobu atwe. Langha. The cham shivu. Nalantong lam shivu. Idadibatan dalame. Era ikayana. The only way. For the purifications of being. This is four foundations of mindfulness. Ya the jay jan dele ja also. Lovey. Yam bake away. Mega badana without ya. Ekayana ayam bake away. Mega tadana widaudiya. Hobi. Nalodama, bayate mijai. Devele yao yuga. Tado ado I gilida nye je. Tanshen se je ye etwe. Lanjaundi. Dadibatang te yamadava. Te cha mashivu. I dadibatangdi. Takuri do lanjaung shepare. Ikkayana de lande de kure. Ari lanjaung bogani. Mathui pizi vo yiji. Era the ribbon leva. Ida bekawe beku. Kaye kaya nubadi viharadi. Adabi tambasa no. Tadi ma wini ya logi abeza domanadan. Damya sabya ya shiru rode buyen sakari. Erandari vila liba ma de ka ya nupatana. Baba de. Sapa ma on patno. Ka ya nupatana ma patne. Ka ya nupatana. Kaya
ဖမ်းမှအထက်ထရှူတာနောက်ဒုတိယကဝေရဏသုဝေရဏ ानु ပတိဝိဟရတိအာဒာပိတံပဇာနောတတိမဝိနေယလောကိအဘိဇာအဓမ္မနတံဒုတိယကဘာများလဲဆိုတော့ဝေဒနာနုပတနာဖတ်ကြည့်လိုက်တတိယမှာကတော့ဣဒာဘေခဝေဘေခုစိတ်တေစိတ်တ ानु ပတိဝိဟရတိအာတပိသံပဇာနောတတိမဝိနေယလောကိအဘိဇာဓမ္မနတံစိတ်တ ानु ပတနာဖတ်ကြည့်လိုက်စိတ်အမျိုးမျိုးကိုအဖမ်းမထက်ထရှုမှတ်သုံးသက်ချက်တက္ကကာယကိုအနိကတ်၍ရှုမှတ်တယ်နှစ်ကဝေဒနာကိုအနိကတ်၍ရှုမှတ်တယ်သုံးကတော့စိတ်ကိုအနိကတ်၍ရှုမှတ်တယ်နောက်နံပါတ်၄ဓမ္မေသုဓမ္မာနုပတိဝိဟရတိအတာပိသံပ္ပဇာနောတတိမဝိနေယလောကိအဘိဇာဓမ္မနတံဓမ္မာနုပတ္တနာပัจจิဓမ္မာနုပတ္တနာဓမ္မနော်ဓမ္မကိုတရားလို့ဒီနေရာမှာဘာသာမပြောင်းဤနေရာမှာဓမ္မကိုမနေ့ကပြောထားတယ်သဘာဝအတိဘေမျိုးနဲ့ယူမယ်နေချာယုတ်သဘာဝနံသဘာဝစိတ်စေတသိက်တို့ရဲ့သဘာဝသဘောတရားအဲဒီယုတ်နံတို့ရဲ့သဘောတရားကိုအနက်ကပ်၍ထပ်တလဲလဲရှုမှတ်တာကိုဓမ္မာနုပတနာအာလသတိပ္ပဏနီးစနစ်ပရိသတ်ကြီးဘယ်နှမျိုးရအာလအိရောက်အောင်လဲယူသွားအိရောက်ရုံမကဘဲနဲ့တသက်လုံးလဲပဲရှောင်နိုင်အောင်သိသိထားဒါကတကယ်အထုတ်တဲ့စခန်းမျိုးမဟုတ်တကယ်အထုတ်ရင်မနေ့ကပြောတာနော်တော့သွားသစ်ပင်အောက်သွားချုံနေသွားစိတ်ငြိမ်တဲ့အခန်းလေးတဲ့တယောက်တည်းတကားပိတ်နေဒီလိုကုလိုလူအုပ်ကြီးတွေကတော့ဒါ training ပဲ lecture ပဲသင်တန်းပဲအဲဒါကြောင့်သင်တန်းမှာမိအောင်ယူသွားကိုယ်ကတော့ဘယ်တော့မှစလို့လို့ရသတိပ္ပံ၄ပါးကာယ ानु ပတနာဝေဒနာ ानु ပတနာစိတ်ဓာ ानु ပတနာဓမ္မာ ानु ပတနာအဲ့ဒီ၄ခုပေါင်းကိုဣကယနာခေါ်ဒလနဲ့ပဲဘာအတွက်လဲ for the purification of being သတ္တဝါတွေဘဝကိလေသာအာလုံးပန့်ရှင်းခြင်းဒီလမ်းပဲရှိတယ်တခြားလမ်းမရှိဘူးFor the overcoming of our sorrow and limitation. So, you can put sweet and good sweet in the wood. Long yaw, Lure Bogure, Dilamele. For the overcoming of mental physical suffering. Kayagan was igan. Ah, sorry. Go, say, Naba, say, you know, Long yaw, Lure Bogure, Leve.ဒီလမ်းကြောင်းပဲလိုက်ရ For the attainment of the successive knowledge အသိဉာဏ်အစဉ်စဉ်ကိုရရှိရအတွက်လည်းပဲအားလုံးဒီလမ်းကြောင်းပဲလိုက်ရ For the realization of Nibbana နိဗ္ဗာန်ကိုမျက်မှောက်ပြုဖို့အတွက်လည်းပဲဒီလမ်းကြောင်းပဲလိုက်ရတခြားလား There is not any other way only this way နော်ဒီလမ်းလည်းပဲရှိတယ်အဲ့ဒါပါလဲဆို which is a full foundation of mindfulness သတိပဋ္ဌာန်အဲ့ဒါသတိပဋ္ဌာန်ဆိုတော့သတိကိုဥတည်လို့ပြောလိုက်တာသူ့ရဲ့အပေါင်းအသင်းတွေသူနဲ့တွဲပြီးတော့လုပ်ရမယ်လုပ်ဖို့ခိုင်းမယ်အများရှိအဲ့ဒီအများကြီးတွေကတရားသားလေးတွေတောက်ပြီးတော့မနေ့ကပြောထားတယ်မမေ့နဲ့ဒါကိုပါဠိတော်နဲ့ပြန်ပြီးတော့ဘုန်းကြီးတို့ပရိသတ်ကိုရဖာလုတ်ပြခုနကရွတ်တဲ့စာပိုင်းဣဒဘိခဝေဘိက္ခု
ကာယေကာယ ानु ပတိဝိဟရတိယဟန်တို့ဤငါဘုရားသာသနာတော်မှာတန္တရာကိုဘေးကြီးလို့ရှုလေရှိတဲ့ပုဂ္ဂိုလ်သည်ကာယကိုအဖမန်ထထရှုရမယ်ရှုတဲ့အခါမှာဘာတွေနဲ့လဲဆိုအာတာပီတလုံးပံပဇာနောနှလုံးတတိမာသုံးလုံးသိအရေးကြီးတယ်ဒီကောင်းဆောင် mental state head of a mental state fighter တွေကိလေသာတွေကိုတိုက်မယ်ကောင်းဆောင်စေတသိက်ကြီးသုံးလုံးအတာပတံပသာနတတိပြိတ္တဘယ်နှလုံးအေးနော်ဘုန်းကြီးတို့မြတ်စွာဘုရားရဲ့ဒီဝိပဿနာတရားရှင်းသုံးကြတဲ့အခါဒီတတိပဋ္ဌံသုတ်တန်ကြီးဟာဒါအထက်ကိုပဲဒီအထက်ကိုကြီးတွေကနေပြီးဘုန်းကြီးတော်ကတကြောင်စီတကြောင်စီကိုသွားကြည့်တဲ့ကာယလားဝေဒနာလားစိတ်လားဒါလေးတွေကိုဖြတ်သွားကြတယ်ဒီသတိပ္ပံတော့ကိုဖယ်ထားပြီးတော့ဘုန်းကြီးတို့နေစနစ်တစ်ခုမရှာသင့်ထေရဝါဒဗုဒ္ဓသာသနာမှာဝိပဿနာမပြောနဲ့တမာတိထူထောင်တဲ့နီးတောင်မှဒီသတိပ္ပံမှာအသေးစိတ်ဒီတိဘုရားလည်းသာသနာတော်ကဘုရားပဋိနိဗ္ဗာန်စံမီနှစ်တရာရဲ့နောက်ပိုင်းမှာဖြည်းဖြည်းကွဲသွားကြတယ်။ဂိုင်းတွေကဆက်ဆက်ကင်းလောက်အထိကွဲသွား။ဒီနေ့တော့ဂိုင်းတော်များများပျောက်သွားပြီ။အဓိက၃ဂိုင်းလောက်ကြာ။ဝဇိရာယာနာတိဘက်မဟာယာနာတရုတ်မွန်ဂိုလီးယားကိုရီးယားဂျပန်ဒေရဝါဒနော်ဗမာလာအိုကမ္ဘောဒီးယားထိုင်းဒိရီလင်ဒီနေ့တော့ဒီဂိုင်းကြီး၃ဂိုင်းချက်အဲ့ဒီ၃ဂိုင်းမှလည်းပဲအတွေ့အခေါ်အမျိုးမျိုးနဲ့နိသနိဇန်တွေထွင်ပြီးတော့တချို့ထေရဝါဒအဲထေရဝါဒတို့ထားပါတော့မာယန္တဂိုင်းတွေမှာလောက်ကြတယ်1992ခုနှစ်ဘုန်းကြီးခတ်ပန်တုကနေပြီးတော့မော်ဒကန်နဲ့ဟိမွန်ဒတောင်တန်းကြီးဖြတ်မောင်းပြီးတော့၃ညအိတ်ခရီးတိဘက်နိုင်ငံရဲ့မြို့တော်လာဆာကိုဘုန်းကြီးသွားတယ်။လာဆာမှာ၄ရက်တိုင်လာမနေသွားတဲ့တောင်ထိပ်ကပူတလာဆိုတဲ့နန်းတော်ကြီးဘုန်းကြီးတို့နှစ်ခေါက်သုံးခေါက်တက်ကြည့်တယ်။အခြားတိဘက်ကျောင်းကြီးအများကြီးပဲ။တိဘက်မက်ဒီတေးရှင်းစခန်းကိုတရက်မပြည့်ဘူးပေါ့။တမနဲ့နဲ့တညနေခင်ဘုန်းကြီးဝင်ကြည့်တယ်။ကပ္ပတန်ဆရာကြီးကပြတယ်ဒီလိုကြီးဖလားလေးကိုစပွဲပေါ်တင်ထားပြီးတော့ကြီးဒုလေးနဲ့တောင်းဆိုထုလိုက်အတန်ကအရှိမြေအဲ့ဒါကို concentrate လုပ်ရတာအဲ့ဒါ technique တည်းနော်ထွင်ထားကြကြံထားကြဘုန်းကြီးတို့သမဏအာထုတဲ့နေ့မှာကပ်တိုင်း10ပါဆိုတာတော့ရှိတယ်အဲ့ဒါမျိုးတော့မပါနီလကပ်တိုင်းပိဋကကပ်တိုင်းလောဟိတကပ်တိုင်းတပိပတ်လေးတော့ဆက်ဝိုင်းလေးဟိုဇာထိုးပန်းတို့လို့တဲ့အမျိုးသမီးတွေချိန်ဝိုင်းလေးဝိုင်းတယ်လို့ပေါ့ဝိုင်းပြီးတော့အဲ့ဒီမှာပိတ်ကားလေးညီချောနေအောင်အဖို့ထင်မကြည့်အောင်ကြက်ကိုကြိုက်တဲ့အရောင်ရွေးပေါ့အရောင်လေးမျိုးရှိတာအဖြူအဝါအပြာအနီကိုကြိုက်တဲ့အရောင်ရွေးတယောက်နဲ့တယောက်အရောင်ကြိုက်ပုံညာလည်းမတူအပြာရောင်ကြိုက်တဲ့လူကအနီရောင်ကြီးရှုမေးရင်တမာရီကတော့နည်းမရဒါကတိုင်းဆက်ဝန်းခေါ်တယ်အဝိုင်းလေးနိုင်ရမှာချိတ်ထားပြီးမျက်နှာနဲ့ဟန်ချက်ညီအောင်လေးချိတ်ထားဒါလေးဆက်ပြီးဒီဝိုင်းလေးတွေကစိတ်အပြင်းကုန်မထွက်အောင်ထိတယ်ကတိုင်းရှိတယ်ဒီထေရဝါဒမှာရှိပါတယ်ဒါမဲ့တိပယ်ရောက်တော့ကြီးခွက်ကိုခောက်ပြီးတော့အဲ့ဒီအတံပုံကိုမှတ်လှုပ်ထားကြတာအတံကအရှိကြီးပြင်းပြင်းဖြည်းဖြည်းချင်းအတံလေးကပါပဲတိမ်တိမ်ပြီးတော့အဲ့တိမ်တာလေးကိုမ
မိအောင်ဆိုက်ပြီးတော့လိုက်တာလုံးလုံးအပန်းလဲပျောက်လဲသွားရောဘုန်းကြီးကဘာလို့မှမသိတော့မေးကြည့်တယ် Hello my teacher this song is a totally fade out what I have to do to continue my meditation ငါကမ္မထံဆက်ဖို့ရငါဘာဆက်လုပ်ရမလဲဆိုအဲ့ဒီပျောက်သွားတာလေးကိုမှတ်ပါတယ်အဲ့ကြတော့ဒုက္ခဖြစ်တာ nothingness ဖြစ်သွားနော်နာသင်္ကနေဆိုဘာမှမရှိတာမှာဘလားဘေးရအတင်ရှင်လို့သူတို့ပြောဘုန်းကြီးတို့ရဲ့ထေရဝါဒကမ္မထမ်းကနာသင်္ကနေစမောရီယလစ်စတစ်ဒါလေးကိုအလုံးပွဲအောင်မှတ်တော့နော်ယူနီဗာစီတီဆိုတော့ယူနီဗာစီတီတန်ပါအောင်တော့နည်းနည်းပြောမှာပေါ့ရီယလစ်စတစ်တကယ်အရှိကိုရှုအဲ့လိုဘာမှမရှိတဲ့ပြောတော်ရာကြီးကိုဘုန်းကြီးတို့ရဲ့နေမှာမရှိဘူးမသုံးအဲ့ဒါကြောင့်ဧကယနာဒီလမ်းပဲဒီလမ်းပဲဒါဆိုရိပ်မိလားတခြားလမ်းမမှန်းမိစေဘူးဒါလေးက remind လုပ်ထားပါနော်ဒီကနေ့ကြည့်နော်တရုတ်ကိုရီးယားဂျပန်ထိုင်ဝမ်ဘီယနာမယနာနိုင်ငံကလူတွေရောဘိက္ခုတွေရောဘိက္ခုနီတွေရောသီလရှင်တွေရောအများကြီးဗမာပြည်ရောက်လာပြီးတော့ကျင့်သုံးနေကြတာသိသွားကြပြီ nothing net ဘာမှမရှိတာကြီးကိုရှုနေခြင်းဖြင့်ပါတယ်ဘာမှဖြစ်မှာမဟုတ်ဘူးဆိုတာကိုနားလည်တော့ realistic ဒီ technique ကိုသူတို့လာကြချိန်သွားကြဒီရောက်ခါမှာမယနာအဝတ်တွေချုပ်ပြီးတော့ထေရဝါဒပြောင်းကြတယ်ဘိက္ခုဘိက္ခုနီအများကြီးဖြစ်ကုန်အဲ့တော့ထေရဝါဒရဲ့ရင်ခွင်မှာမွေးတဲ့ထေရဝါဒဗုဒ္ဓသာသနာရင်ခွင်မှာမွေးကြထေရဝါဒပခက်ထဲမှာမွေးကြတို့တွေအဲ့ဒီလိုလမ်းကြောင်းမမှားဖို့လည်းပဲဒါကရပ်ဖြတ်ပြီးတော့ဘုရားတို့ remind လုပ်ပါဧကယနာဆိုတဲ့စလုံးနဲ့ပတ်သက်လို့နော်အဲ့တော့မမေ့စီဘူးတတိတလုံးတင်းအထုတ်တာမဟုတ်ဘူးဆိုတာလေးကိုဒီပါဠိတော်မှာအတွဲလိုက်သုံးလုံးဟောထားတယ်အာတာပိဗံပဇာနောတတိမာဒီသုံးလုံးမမေ့နဲ့ဘုန်းကြီးကမနေ့ကငါးလုံးထိပြောထားတယ်မနေ့ကဘုန်းကြီးတို့ရဲ့ပူဇော်ခြင်းကိုသေချာမှတ်မိတဲ့လူတွေဒါနဲ့ပြန်ဟတ်ကြည့်ဒီမှာမြတ်စွာဘုရားပါဠိတော်မှာ၅လုံးပဲ၃လုံးပဲပြောထားတာကိုဘုန်းကြီးက၅ခုအထိပြောလိုက်တယ်ခုပြောတာအာတာပိနောက်တစ်ခုကသံပဇာနောနောက်တစ်ခုကသတိမာတရားအထုတ်ရင်ဒီစစ်သူကြီး၃ယောက်နဲ့တော့ဘယ်ကကိရိတရန်သူတွေကတထွေးကြီးလေးကြီးတက်လာကြဣရိဒာရန်သူတွေထဲမှာဒီထိုင်နေတဲ့ဇက်ခန်းနဲ့ဓာတ်ရိုက်ဆိုင်တာပြောရရင်တနေ့မှောင်းလာပြီအိမ်ပြိုင်မော်တော်ကားမှရပါအောင်မလားအဲဒါမျိုးတွေဟုတ်လားနည်းနည်းညောင်းလာပြီဘုန်းကြီးတော်ရှိတယ်ဒါပြေတရားရှိတာတဲ့လူငါချုံဆိုးကျင်လိုက်တာစောင့်ဆောင်ပြီးတော့တရားတွေထက်ထက်သွားတယ်ဒါမျိုးတွေတယ်လီဖုန်းပိတ်ထားပါနော်ဒါပေမဲ့အရေးကြီးရင်တော့ဘယ်မှာဘာဖြစ်လဲဆိုတော့နားထောင်ဖို့လေးတော့တတ်ထားအောင်မယ်ဘာဖြစ်လဲရေးလားမီးလားနော်ဒါမျိုးတွေကကြားကျင်သေးတာနော်အဲ့ဒါတွေက disturbances အဲ့ဒီအနောက်ရှိအဲ့ဒါတွေပေါ်မှာစိတ်ဝင်စားပြီးတော့နေကြသမျှကာလပတ်လုံးဒီထဲမှာเนาะဘုန်းကြီးတို့ပရိသတ်ကဒီဗုဒ္ဓဖြစ်ဖို့မလိုရဒီတော့ခုအာတပိဆိုတဲ့စလုံးကဘာလဲဆိုလို့ရှိရင်အင်္ဂလိပ်လိုကတော့ urgent effort ardent effort အရေးကြီးအလုပ်လုပ်တာအာတပခေါ်တယ်အေးစီစီမလုပ်ပါနဲ့ဘယ်လိုလုပ်အရေးကြီးလုပ်ဘယ်လိုအရေးကြီးတယ်ကောင်းကစရုံးကြီးမိလောင်မတော်တဆကောင်းကစရုံးကြီးမိမတော်တဆလောင်နေ
ယောက်ျားမိန်းမအဲ့ဒီအချိန်မှာလောက်ရေပုံးမြန်မြန်ရှာဟုတ်လားရေတပုံးလုံးခေါင်းကလောင်းချဒါပဲမဟုတ်လားခေါင်းမီးလောင်နေတာမှာတယ်လီဖုန်းလှည့်ငါအမေသတင်းပို့လိုက်ဟုတ်ပြေးမှာပေါ့အရေးကြီးတာကိုအရေးကြီးတယ်လို့လုပ်ပါအရေးမကြီးတာကိုအရေးကြီးအထဲမှာလာယူမရောအဲ့တော့ကောင်းပြီးလောင်တဲ့ပုဂ္ဂိုလ်တွေပြီးတတ်ဖို့ကိစ္စဟာအရေးကြီးဆုံးပဲအမေနဲ့အဖေတို့ညီကိုမောင်နှမတွေကိုတည်င်းပေးဖို့ဆိုတာအရေးမကြီးဘူးအဲ့လိုအရေးကြီးအင်တိုက်အားတိုက်အလုပ်လုပ်တဲ့ဝရိယမျိုးကိုခေါ်တာကအာတာပဝရိယဒါရှိရမယ်မြတ်ဗုဒ္ဓရဲ့ဒီသုတ်တံတစ်ခုနော်အာတာပဝရိယနဲ့ပတ်သက်လို့နောက်တစ်မျိုးပြောသေးတယ်အတယုဒ္ဒနိကေမှာရှိတယ်မင်းတို့ကြည့်တာနောက်တစ်မျိုးကဘာလဲဆိုတော့တော်တဲ့မိုလ်ချိုးမြှို့သွားတဲ့လူတယောက်ဟိုဘက်ကလည်းမုတ်ဆိုးကလည်းသမင်းနေပါးတွေချောင်းနေတယ်သူမိုလ်နဲ့မြစ်မိုလ်ကောက်ပြီးတော့မြစ်ချိုးမဲ့နေရာမှာသမင်းရှိတယ်ဟိုလူကသမင်းကိုချိန်သမင်းကထွက်ပြီးတော့သမင်းပြေးတဲ့နေရာကိုမြစ်ချိုးတဲ့လူကရောက်မြားလွှတ်ချလိုက်တော့ဒိုင်းဆိုအဲ့ဒီလူရင်ပမြတ်စုဘုချိုးပြချိုးတဲ့လူရင်ပမြတ်စုအဲ့တော့ပဲလေလေဆွေတွေမျိုးတွေကလာကြပွေချီမညာဆွေတော့အနာဆေးသိပ်လုံးမလို့ခဏနေရပါဦးခဏနေရပါဘာလို့သူတည်သနာလုံးလို့အဲ့ဒီမြားအရှိဘလောက်ရှိတယ်လုံးပတ်ကဘလောက်ရှိတယ်တက်သားကဘာသာနဲ့လုတ်ထားတယ်ဝါနဲ့လားသံနဲ့လားကြီးတယ်အဲ့ဒါကိုသုတေသနလုတ်ကြပါအောင် research research ကသိခဲ့စားပြီးတော့နောက်ကအမီးမှာအရွက်ကလေးပါဘာရွက်ထန်းရွက်လားအုံးရွက်လားဝါရွက်လားပြီးတော့မှရှေးကအဖျားမှာအစိတ်ကဘာအစိတ်မျိုးလဲမြားသုတေသနလောက်အဲ့ဒီမြားဘယ်အရာကပြည့်တယ်လဲမြားလာတဲ့ direction ကိုတခါရှာပါဦးရှာပြီးတော့မှပြည့်တဲ့လူလိုက်ရှာဘာလူမျိုးလဲကရင်လားကချင်လားကယားလားဗမာလားပြီးတော့အဲ့ဒီကောင်ကိုမေးပါဘာကြောင့်ပြည့်တယ်လဲမြားသုတေသနလုံရင်လုံရင်လဲမြားလည်းမနှုတ်လိုက်ရဘူးဆေးလည်းမသေးလိုက်ရဘူးသေရောအဲ့ဒါကြောင့်နေရာတကာသုတေသနတို့ဟုတ်လားအကုန်ပြောလို့မဖြစ်ဘူးနော်အကုန်ပြောလို့မဖြစ်အဲ့ဒါတွေဟာအရေးကြီးလောရမယ်ကိစ္စဆိုရင်တော့လောရမှာဒါပေမဲ့မြားစုတာကသရဏနေပြီးသေတော့မယ်မြားဆွဲလို့ဆေးသိမ့်ဒါပဲလောက်ပါဟုတ်လားအဲ့ဒါကြောင့်အတ္တပဝရိယဆိုတာအရေးကြီးကိလေသာမြားရင်ဝမှာစူးနေတာတတိပဋ္ဌာန်နဲ့နှုတ်ကြပါဒါအာတပအာဒင်းအဖို့အရေးကြီးအလုံးလုံးချက်နောက်ဒုတိယဇလုံးတစ်လုံးကပါတယ်ဗံပဇာနောဗံရေပရေဇာနာဘယ်နှလုံးပေါင်းလဲဖတ်ကြည့်စမ်းဗံပဇာနောသံဆိုတာကစနစ်တကျပဆိုတာကအသေးစိတ်ဇာနာဆိုတာကသိရဘယ်လိုသိရစနစ်တကျအသေးစိတ်လို့သိအောင်လုပ်ဒါပညာဝိပဿနာကပို့ပို့သွားမလုပ်နေအပေါ်ရမလုပ်နေနော် surface level လောက်နဲ့မရဘူးpenetrating in our level အတွင်းထဲကိုနှိုက်ကြည့်ရဗံပါရလေစနေရကြပအသေးစိတ်ဇာနာဒီနေရာရက်ပြီးတော့သံပဇာနာသံပဇင်းပညာကြောင်းဘုရင်နည်းနည်းလှမ်းပြောလိုက်မနေ့ကဘုရားတို့ပြိဿကိုအ
အနာပါနရဲ့လက်ချအစလေးမှာသင်္ကြန်ပုစ္ဆာကျက်ထဲမှာပြောထားတယ်။တိထွက်တဲ့ဝင်းနေအဲ့ဒါကိုသတိနဲ့လိုက်နေထွက်လေဝင်နေသည်ကြာသလားမြန်သလားကြာရင်လဲကြာသလားမြန်ရင်လဲမြန်မြန်ပဲလက်သည်ဒီလိုပြောထားတယ်နော်အဲ့လောက်ပဲရောက်သေးတယ်နော်တမ္ပဇာနာနဲ့ပတ်သက်လို့ဒီနေရာဘုန်းကြီးကဘာပြောမလဲဆိုလို့ရှိရင်အားလုံးသေးသေးချာချာမှတ်ဖုတ်တာနေစိတ်တန်တပစ်တော်ဝိသုဒ္ဓိမေအဋ္ဌကတာရဲ့မူရင်းစလုံးကဖုတ်တာဖုတ်တော်ကာတိသတိန်တပစ်တော်ဖုတ်သောကတိသတိန်တပိတဝါဒါလေးမှတ်ထားလိုက်ဖုတ်သောကတိသတိန်တပိတဝါယောသံပြန်ပါဖုတ်သောကတိဆိုတာကထိသောနေရာသတိန်တတိကိုတပိတဝါထားသတိပင်နာထအဲလာပြီနော်စနစ်အဲ့ဒီစနစ်တွေကိုပိုင်အောင်တခါတည်းယူထားလိုက်ရင်တသက်လုံးပဲသွားတော့ပင်ပါပဲအထောက်အထောက်ရသီအိုရီနဲ့ practice ဘုန်းကြီးခင်ဗျာသူတွေပြောကြတာဘုန်းကြီးအကြောင်းပြောရင်တော့ပရိယတ္တိနဲ့ပฏิပတ်တိဒီနှခုကခွဲလို့မရစာရီရွတ်နေတယ်ဆိုပြီးတော့စာကူတော့အပြစ်မတင်နဲ့အိဆာမပိုင်ရင်ကျင့်စရာမရှိဘူးဟုတ်လားဘုဒ္ဓကသေးသတိန်တပိတော်ဘုဒ္ဓကသေးကဘာလဲလဲ In the place of attaching with the breath in nostri sorry ထွက်လေဝင်လေနဲ့နှကောင်းတို့ဤထိတဲ့နေရာမှာစိတ်ကိုထားပို့ပြီးတော့တီးကြလာပြီနော်ဓာတ်ထက်ပို့ရေးပို့ရေးတီးတီးကြကြနေဘုန်းကြီးတို့ပြောသွားလိုက်အဲ့ဒါကြောင့်မနေ့ပိုင်းသာလာပြီးတော့ညနေပဲမလာတဲ့လူတွေအများကြီးဂွန်းဆက်ပြတ်သွားလိမ့်မယ်ညနေပိုင်းသာလာပြီးတော့မနေ့ပဲမလာတဲ့လူတွေအများကြီးဂွန်းဆက်ပြတ်သွားလိမ့်မယ်ထည့်တဲ့နေရာမှာဘာကိုထားသတိကိုထားဘာကြောင့်ဒါပြောသလဲဆိုတော့ကကစုပမာဒောဝရိကုပမာဥပမာနှမျိုးနဲ့အဲ့ဒါကိုသုတ်တန်ကြီးတွေကိုကပ်ပြီးတော့ဘုရဂောသဆရာကြီးကအာနာပါနသတိနေဒေသသတိပဋ္ဌာန်အကျယ်ဝင့်ရှင်းအဲ့ဒါကကစုပမာကိုပြောဘာတက်ပြောတယ်လဲဆိုတာမမင်းနဲ့နော်ထိရအရသတိကပ်ဆိုတဲ့ကိစ္စကကစုပမာနဲ့ဘုန်းကြီးရှင်းပြကကစုပမာဆိုတာကကဆဆိုတာလွှတ်ဥပမာလွှတ်ဆွဲတဲ့ဥပမာအဲဒီမှာသစ်တုံးပေါ့လွှတ်ကန်းနဲ့တင်ပြီးတော့ဒီလိုဆွဲမယ်ဟိုဘက်မှာတယောက်ဒီဘက်မှာတယောက်သစ်တုံးပေါ်မှာဘာဖြစ်လဲလွတ်ဟိုဘက်ဒီဘက်ပြေးနေတယ်မဟုတ်လားရိပ်မိပြီဒီနှကောင်းကြီးဟာသစ်တုံးကြီးလို့ဖြစ်ဝင်နေထွက်နေတဲ့လေကဘာဖြစ်လွတ်လို့ဖြစ်မနေဘူးလားနော်ထွက်လေဝင်လေကဟိုဘက်သွားလိုက်ဒီဘက်သွားလိုက် breathing in breathing out basic မှာကတော့မြတ်စွာဘုရားကသောတတော်ဝအတ္တသတိသတော်ဝပတ္တသတိထွက်လေဝင်လေကိုတတိနဲ့ရှုပါမှတ်ပါဆိုပါဠိတော်မှာအရှင်အာနန္ဒမှတ်တမ်းကအလုံးအကျဉ်းချုပ်ပြီးအရှင်ဘုရင်အရှင်အာနန္ဒကမှတ်တမ်းတင်ခဲ့တယ်အဲ့ဒါကို commentary လုပ်တဲ့အခါကျသစ်တုံးမှာလွှတ်ဆွဲတာကိုကြည်ပါတဲ့
လွှာသမားဟိုဘက်တယောက်ဒီဘက်တယောက်ထင်တယ်လွှာကြီးကိုဆွဲတိတုံးကဟိုဘက်ဒီဘက်လွှာကဟိုဘက်ဒီဘက်ပြေးအဲ့ဒီလူတွေဘာကြည့်ဆွဲတယ်နော်တိတုံးကြီးပဲစိုက်ကြည့်ရမှာလားသို့မဟုတ်ဟိုဘက်ပြေးသွားတဲ့လွှာနောက်ကိုလိုက်ကြည့်မလားဒီဘက်ရောက်လာတဲ့လွှာကိုပဲစိုက်ကြည့်မလားအဲ့ဒါဝင်လေဘယ်တိဝင်သွားလဲချက်တိဝင်သွားလဲထွက်လေဘယ်ကစားထွက်ချက်ကစားထွက်နာသီးပြမှာဆုံးဝင်လေအစနာသီးပြကတောက်ချက်ဦးရေတွေကိုရှောက်ပြီးတော့ဝင်သွားတယ်ချက်မှာဆုံးထွက်လေအစဘယ်ကချက်ကစားထွက်နာသီးပြမှာဆုံးလွှတ်သွားတယ်လို့သွားနေတယ်မဟုတ်လားအဲ့ဒါရှောက်လဲရမလားအဲ့လိုရှောက်လိုက်ရင်စိတ်ကူးလေးနဲ့လိုက်ကြည့်နာသီးပြပြီးတော့ပဲသွားမှာအာကလောင်နဲ့သွားမှာပြီးတော့လေချောင်းနဲ့လာရင်ပတ်လာဥရေတဲ့ကြာဘာမှမသိတော့ချက်ကနေပြန်တဲ့နာသီးပြရွှေ့မနေဘူးလားတမာတိဆိုတာနော်တနေရာထဲမှာငြိမ်ရတခုတည်းငြိမ်ရမှာဌာနနန္တတအဲ့လိုနေရာကြီးရွှေ့နေတဲ့အတွက်ကြောင့်တမာတိမဖြစ်နိုင်ထွက်လေအစမှတ်ထမ်းတော့ဘယ်အစလဲချက်ကဝင်လေအစပြန်မေးမယ်ပြောင်းမြန်ထွက်တယ်လေဘယ်မှာဆုံးဝင်လေဘယ်မှာဆုံးအဲဒါဆိုရင်ထွက်တယ်လေကိုပြောချက်ကစမယ်ရင်ပတ်မှာအလဲရောက်မယ်နာသီးပြမှာဆုံးမယ်အာဒီမေဇာပရိယောသနာမယ်ဒီလိုပြောလို့ရတယ်ဝင်တယ်လေဘယ်အစအစအလဲအဆုံးထွက်လေဝင်လေအစလဲဆုံးကိုလိုက်ဆိုရင်အဲ့ဒီလိုလိုက်ရမလားလို့မေးခဲ့ရင်မဟုတ်ပါဘူးလို့မှတ်ထားပါဒေရဝါဒဘူအယပြောပါတယ်ဟိန္ဒူယောဂနီးအယဆိုလို့ရှိရင်လိုက်နိုင်ပါတယ်ဟိန္ဒူယောဂမှာအဲ့လိုလိုက်တာရှိပါလိုက်လို့ရပါဗုဒ္ဓစ်မက်ဒီတေးရှင်းဆိုရင်တော့ဖုတ်သောကာသီပြောပြီးပြီနော်ဘေနာထားထိတဲ့နေရာပဲထားရေပလည်းမလိုက်နဲ့ချက်လည်းမလိုက်အပြည့်ထွက်သွားတဲ့အာဃာသတဲ့လည်းရှောင်မလိုက်ရပါလားအဲ့ဒါတက်ကနစ်ပဲအဲ့ဒီစနေမျိုးကိုယူထားရင်ဘေးဘုန်းကြီးအတာသင်ပေးလိုက်တာကိုယ့်အိမ်ကြောက်ကိုတကားလေးပြီးတယောက်ထဲထင်လိုက်ဒါတည်းကကိုယ့်အတွက်ဘာလို့ဆရာသမားတွေ guideline တွေဖြစ်သွားအဲ့ဒါကြောင့်ဆောင်းသွားယူသွားဒီတော့ comparative study ဖြစ်သွားတယ်ဘုရားသာသနာပြင်မဲ့ကအာနာပါနစနစ်ဘုရားသာသနာတွင်ကအာနာပါနစနစ်နှစ်ခုရဲ့ဒီနေရာလေးမှာနည်းနည်းကွာခြားချက်ကလေးရလိုက်ပြီနော်ချက်ရင်ပတ်နှာခေါင်းရင်ပတ်ချက်အဲ့ဒီလိုအစအလယ်ဆုံးသုံးချက်လုံးလိုက်တဲ့ဤစနစ်မျိုးကိုမသုံးဘူး၍ထိဆိုတဲ့နေရာလေးမှာတတိကတ်ထားပြီးတော့မှထသောတော်လေးရဲ့စတင်ထိလိုက်တော့အချက်ဟာအစပဲမယမနသွန်းနေတာဟာအလေပဲနောက်ဆုံးရက်သွားတာကအဆုံးပဲလို့ထိသောနေရာမှာပင်လျင်အစအလေအဆုံးသုံးချက်လုံးကိုမိအောင်ရှုပါရပြီနော်အဲ့တော့ပါဠိတော်ပြန်ကောင်းသဗ္ဗကာယပဋိသံဝေရီအတ္တသိတ္တမိတိသိခတိပတ္တသိတ္တမိတိသိခတိမသရိပ္ပဏသုတ်လွတ်မပြစ်သဗ္ဗကာယပဋိသံဝေရီထွက်လေဝင်လေရဲ့အစအလေအဆုံးသုံးချက်လုံးကိုကောင်းစွာထင်ရှားစေလျက်ပရိသတ်ရေဘလောက်ထင်ရှားအောင်မှားရမယ်အစအလေအစောချက်ရင်ဘာနှာခေါင်းရင်ဘာချက်မဟုတ်တော့ဘူးနော်ထိသောနေရာလေးမှာပင်လေအစကိုပြီးအောင်ရှာမင်းကပြောသားပဲ3စက္ကန့်လောက်ရှိတယ်လို့ဆိုရင်ပထမစက္ကန့်ကြီးအစပဲပေါ့ဒုတိယစက္ကန့်ကြီးအလေပဲပေါ့တတိယစက္ကန့်ကအဆုံးတယောက်တယောက်နှာခေါင်းဖွဲ့စည်းတည်ဆောက်ပေါ့နှာခမ်းဖွဲ့စည်းတည်ဆောက်ပေါ့မတူဘူးလေ
လဲပဲအတူရှိမတူဘူးလေဘိုက်ပိန်တာဖောင်းတာတချို့ကဘိုက်ပူကြီးတွေတချို့ကဘိုက်ပိန်တချို့ကခါရှည်ကြီးတွေအဲ့တော့ဒီ physical body structure ရဲ့မတူတဲ့အတွက်ကြောင့်လေသွားတဲ့နှုံးနေလဲပဲမတူခွေးတွေအသက်ရှူတာသွားကြည့်ပါမွေကြီးတွေအသက်ရှူတာနဲ့တူသေးလားဟမ်ခွေးအဲ့တော့သွားကြည့်ရှူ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 နဲ့လုံပြည့်လားခွေးကမွေကြီးတွေကတော့ရွှီရွှီဒီလိုသွားတာမွေကြီးတွေအဲ့ဒါကြောင့်ခန္ဓာကိုယ်လားနှခေါင်းလားလယ်ပင်လားရှိလျာရင်ထွက်လေဝင်လေရှိတတ်တယ်ခန္ဓာကိုယ်ပုက္ကပါလေးနဲ့ရှိအောင်သွားမလုပ်နဲ့အလကားပင်မနဲ့ခန္ဓာကိုယ်ရှိကြီးတွေကလည်းတူအောင်သွားမလုပ်နဲ့လေအလကားနေမောနဲ့အဲ့တော့ဘုန်းကြီးတို့အာနာပါနကမ္မထမ်းနဲ့ပတ်သက်လို့ဤစနစ်တွေကိုအရှင်သာရိပုတ္တမထေရကြီးကမင်းကြားတော်မူတဲ့ပရိသမီတာမက်ဆိုတဲ့ကျမ်းစာအုပ်ကြီးပါအာနာပါနရဲ့အပြည့်စမ်းခြင်းပဲအနောက်အချက်16မျိုးပြောတယ်တစ်မျိုးကအသာသာတိမစ္ဆပရိယောသနာတတိယအနုဂစ္ဆတော်ဣဇတဝိခေပကတိနာစိတ်တေနာကာယောပိစိတ်တံပိအိဉ္စိတာသဖန္တိတာသပါရတ္တာသဟွန္တိထွက်လေဝင်လေရဲ့ထွက်လေဤအစအလဲအစောက်ဝင်လေဤအစအလဲအစောက်အဲ့လိုချက်ရင်ပတ်နှကောက်နှကောက်ရင်ပတ်ချက်ဒီလိုလိုက်ပြီးတော့ရှုမှတ်နေတဲ့ပုဂ္ဂိုလ်ရဲ့ခန္ဓာကိုယ်သည်တဲ့ကြာလို့ရှိရင်တုံလှုပ်လာလိမ့်မယ်ပူပန်လာလိမ့်မယ်တုံလို့ရှိရင်ပူပန်ခြင်းများရင်ဘာဖြစ်လဲသမာဓိပြတ်တယ်ရှင်သာရိပုတ္တမထေရကြီးရဲ့အနာပါနရဲ့နိစနစ်တွေကိုအသေးစိတ်ခေါ်တယ်ပရိသမေရာမဲ့မှာအဲ့ဒါရှိတယ်အဲ့ဒါကြောင့်စပေးဟာအာလုံးအတွက်ဆရာသမားအာလုံးအတွက်စပေးသည်ဂိုက်လိုက်ဒီတရားဘုရားတို့သွားဣဇဒဝိခေပကတံဝင်းထဲလေးကိုရှောက်လိုက်ချက်ရောက်ရင်ဣဇဒဝိခေပအထဲမှာစိတ်ပြီးပြန့်သွားအကြည်တိတ်တဲ့အပြင်ထွက်တဲ့လေးရှောက်လိုက်တချို့မြလိုက်တာတခေါင်းကလေကအာဃာတတဲ့သွားအဲ့ဒါရှောက်လိုက်ဂျင်းနေမှာအဲ့ဒါရှိတယ်တမာတိတော်တော်ကောင်းလာဒီလေးကိုအကောင်ထဲနဲ့မြန်ဟိုဒရက်အနေနဲ့လေထဲမှာလေးဆိုတာလေးတစ်ခုထဲမှာမဟုတ်ပဲလေးခုပေါင်းတာเนาะအဲ့ဒါကြောင့်အာဃာတထဲမှာ secret မိဂိုလီများသွားတယ်လျှောက်သွားတယ်မြင်တယ်ကျင်းကျင်းတယ်ဂိုလုံးသမารိတွေပြတ်ပါတယ်ဒါရှိအဲ့ဒါကြောင့်ဘုရားပြောနေတဲ့စကားရမှာတန်ပ္ပဇာနာကိုဘုန်းကြီးရှင်းနေတာပြောဘာကိုရှင်းတန်စနစ်တကြပတ်အသေးစိတ်ဇာနာသိဖို့ရဒီလိုလှုပ်ချပါဟုတ်လားထီသောနေရာမှာတတိကဒီမှာပဲအစအလဲဆုံးသုံးချက်လုံးကိုမိအောင်ပါဟုတ်လားဗမ္မဇာနာတစ်ပိုင်းနောက်ဗမ္မဇာနာတစ်ပိုင်းကဒီတတိပဒံသည်လေးပါးသောတတိပဒံတို့တွင်ကာယ ानु ပတနာပါပါလေกายอนุปัตตนากายကိုရှုဘာလို့လဲกายဆိုတာဘာလဲလို့ပြောရင်ဘုန်းကြီးတို့ပြိတ္တဒီကိုကြီးပြောပါဘောเนาะဟုတ်တယ်ဒါပေမဲ့အဲ့ဒီကိုကြီးပြောလိုက်လို့ရှိရင်กายကိုရှုရမယ်ဆိုတော့ဟာခြေတော်ရောခေါင်းရောဗိုက်တွေရောနှာခေါင်းတွေရောခေါင်းတွေရောနှရွက်တွေရောအကုန်လုံးပါသွားလိမ့်သောသာပြောထားတဲ့နေရာထိတဲ့နေရာသတိထားဆိုတော့ခြေတော့မသွားဘိုက်ဒီကောင်းဒီကိုဒီမသွားထိတဲ့နေရာမှာပဲထားဒီနေရာမှာကာယကိုဘုန်းကြီးတို့ခွဲရအဲ့တော့ကာယပုဂ္ဂိုလ် body ဘာသာပြန်တာမှန်တယ်ဒါပေမဲ့အနာသာဘာသာအနာသာ interpretation ရှိသေးတယ်က
กายโอติตมุขโอบาลัยดอกตาตุนระกายะสุราอสุบออาโลกายะสุราบาลัยThe collections of material quality ยุคเตียรู้อีกสู้อภังโกกายะเอร่าลิดีทับุลูมีอะไรจีมาปองเนาะลิมิโอลปองลิมิโอลปองเตียวเตียวกูยกันนั่นเสกคนมิโอซีกงลงไปถ้าเลยนั่นเสกคนมิโอลมาตัวเนี่ยลิมิโอလေးမျိုးပေါင်းမိရင်သူဘာဖြစ်လဲကာယ၎င်းထဲမှာပြေးနေပြေးနေเนาะတော့နေတိုးနေဒါဝါယောကာယဝါယောတွေအများကြီးပေါင်းထားတယ်အဲ့တွန်းတိုးပြေးနေတဲ့ထဲမှာပူချိန်လေးပါလာ၎င်းထဲကလေကတခါတခါပူချိန်လေးပါတယ်เนาะအပူချိန်ပါတယ်ဆိုရင်ပူချိန်နဲ့အတွဲလိုက်အေးချိန်လည်းရှိမှာပေါ့ပူရာလေးအေးရလေနှွေးရလေဒါတေဇောကာယဟုတ်လားဒါရေကြတော့ယူစီကြတယ်ရှင်းနာမှာမှန်လေးများခံပြီးတော့နှာခေါင်းနဲ့မှုတ်ကြည့်ပါဒီမှာရေခွေးရေခွေးတွေကတ်နေတွေ့တယ်ဟုတ်လားအဘောဓာတ်ရှိတယ်လေဟုတ်လားဒါကလေးကြတယ်မှာတင်းချက်ပြီးတော့တခါတည်းခဲပြီးလေထွက်လို့မရဘူးပါရှိလေ grossness nature ပထဝီရှိတယ်ဘယ်နှမျိုးရအဲ့ဒါကာယဘယ်နှမျိုးပေါ့ပထဝီအဘောဒေဇောဝါယလေဓာတ်ကအကုန်လုံးပေါ်မှာလွှမ်းမိုးနေတဲ့အတွက်ကြောင့်လေကိုဥစားပေးရှုတာနောက်ကနေဓာတ်၃မျိုးကတပေါင်းထဲပါလာတခုတည်းဘာမှနေလို့မရဘူးအကုန်လုံးကစုပေါင်းနေမှရတယ်နော်အဝဝဟေးဆိုဘောင်မီတို့လေးတခုတည်းဝက်လာလို့မဖြစ်ဘူးဘောင်မီအရှိထက်ဝရအောင်အင်းကြီးဝဟေးဆိုစွကြအင်းကြီးတစ်ထည်တည်းဝက်လို့မရဘူးနော်အများကြီးသူကစုပေါင်းနေအများကြီးပါတံမြန်ကြီးဖြော်ပါဆိုတံမြန်သီးနဲ့ရေနဲ့ဖြော်လို့မရဘူးပါလေတခြားပါတယ်အဲ့ဒါကြောင့်မလို့အကုန်လုံးက collective material qualityยุคเตยารีอมยายิสุเวนี่อเนซอง4မျိုးတော့ควဲအဲ့ဒါကြောင့် ठी ဆိုတဲ့နေရာမှာပူရာနဲ့အေးရာ ठी သလားควဲအောင်ရှုသမ္ပဇာနာဟုတ်လားတွန်းနာနဲ့တိုးတာကိုควဲအောင်ရှုသမ္ပဇာနာဖွဲ့စည်းတာနဲ့သို့မဟုတ်ယူစည်းတာควဲအောင်ရှုပါလေဒါသမ္ပဇာနာတင်းတင်းကြပ်ကြပ်နော်ဖြစ်သလားသိသိမွေ့မွေ့ဖြစ်သလား꽌꽌ပြားပြားရှုဒါမန်ပဇာနာ哦မြတ်စွာဘုရားစကားတော်ကြီးကျင့်ရဲ့အောင်သင်မိဘုရားတို့ပရိသတ်ဒီပရိယတ်ဒီသာသနာတော်ကြီးရဲ့တန်ဖိုးဟာ哦ဒါတော့ကြီးမားနေဆိုတာနားလည်သွားကြမယ်ဒါတွေကိုထိမ့်ဖို့လဲလိုမယ်သင်ဖို့လဲလိုမယ်အဲ့ဒီသင်ထားတဲ့အတိုင်းလဲကျင့်နေအောင်ကျင့်ကြဖို့ရဒီကနေ့ဘုရားတို့ကဒါတိုက်တွန်းမင်းမျိုးလေထွက်လေဝင်လေဆိုတဲ့နေရာမှာဝင်လေထိသွားတယ်ထိတဲ့နေရာမှာဘယ်နှမျိုး꿰အောင်ထွက်လေနာသီးပြားမှာထိသွားတယ်ဘယ်နှမျိုး꿰အောင်နာသီးပြားဆိုတာခြံထားခဲ့ပြီလေအတာတာပတ်တာတာဆိုတာကိုခြံထားခဲ့ပြီဒီထဲမှာလေးမျိုး꿰သွားတယ်ဘာကြောင့်လေးမျိုး꿰နိုင်တယ်လဲဆိုရင်ဒီထီရာလေးကိုကြည်နိုင်လို့လေးမျိုး꿰ရဟုတ်တယ်မလားအဲ့တော့ဟိုဘက်သွားတော့လွှတ်ဒီဘက်လာတော့လွှတ်နောက်ကိုလွှတ်ဆွဲသမားစီလိုက်မကြည့်ရဘူးတစ်တုံးကြီးကိုလည်းတစ်ဖက်သားမကြည့်ရဘူးတစ်တုံးနဲ့လွှတ်နဲ့ပုတ်ပုတ်ပြီးတော့စားနေတာလေးကိုစိုက်ကြည့်တော့မှဘာတွေတွေ့လွှတ်စားမဟုတ်ဘူးဖွာကနေဖွာကနေကျသွားတာတွေ့တော့မှလွှတ်ကြောင်လဲမှန်သွားတယ်ဟုတ်လားလွှတ်ဆွဲခြင်းကိစ္စလဲပြီးသွားတယ်လွှတ်ဆွဲတဲ့လူလဲပဲမမောပန်းဘူးဒီလိုမဟုတ်လားအဲ့ဒါကကစုပမာလွှတ်ဆွဲသောဥပမာအလုံးတည်တည်ချာချာမှတ်သားနားလည်ပြီးတော့
ကိုရကိုရကိုအိမ်ကိုနေရမှာတယောက်တည်းကျင့်တယ်အောင်ဒါလေးတွေကိုမှတ်ယူသွားကြအဲ့ဒါကိုဘုထောကာသီထိယာရမှာစိတ်တန်စိတ်ကိုတပိတဝါထား၍သမောယင်နာဘုထောကာသီထွက်လင်းဝင်လင်းနဲ့နာသီးပြန်နေထိတဲ့နေရာမှာသတိန်သတိကိုဥပတ္ထာပိတဝါဖြစ်စေကြကုန်၍ဝင်လေဝင်တိုင်းထွက်လေထွက်တိုင်းဘယ်နှမျိုးဘယ်နှမျိုးကွဲသွားရမှာလဲသံစနစ်တကြကလေးပအသေးစိတ်ယူဟုတ်လားဇာနာသိအောင်လုပ်ကြပါဒါတော့မဟုတ်လားအာတာပိထက်ပန်သောဟုတ်လားအရေးကြီးလှုပ်ချင်သောဝရိယနှစ်ပန်ပဇာနောအေးစိတ်၍စနစ်တကျသိတတ်သောပညာနဲ့နောက်တစ်လုံးချန်သေးတယ်တတိမာအဲပါတယ်လေတတိမာကမနေ့ကပြောပြီးပြီတတိကအလုပ်၃မျိုးလုပ်တယ်ဟုတ်လားတပါလုပ်ပင်လေတွေကဥပမာပေးထားလေကာမကောင်ပင်လေမှာပေါ်လို့ပေါ်လို့ဖြစ်နေတဲ့ဒီစိတ်ကိုကြောက်ဆူးဘောလုံးကြီးကြောက်ဆူးချတော့စိတ်ကိုဖမ်းပြီးခြိထားပေးတာတတိဘုရားကပါတယ်လေထွက်လေဝင်လေပဲသိတယ်နှခေါင်းပဲသိတယ်ဆိုတာကနေလေးမျိုးကွဲသိသွားတယ်ဘယ်မို့လားငုံနေတဲ့လက္ခဏာတွေကိုထုတ်ပေးတာဘယ်လိုလဲတတိဘယ်မို့လားစိတ်ကိုစောင့်ရှောက်ပေးတာတတိဟုတ်လားအဲဒါကြောင့်ဒီသုံးလုံးအရေးကြီးတယ်တက်ကအာတာပိနှစ်ကဗံပဇာနောသုံးကတတိမာအဲ့ဒီစေတသိက်သုံးလုံးနဲ့ဝိနည်းဝိနည်းဆိုတာ remove ဖယ်ပလိုက်ဘာကိုဖယ်ပြအဘိဇာဒေါမနတံဘာနဲ့ဘာကိုဖယ်ရမလဲအဘိဇာဒေါမနတံအဘိဇာနဲ့ဒေါမနတံစလုံးကတော်တော်မြင့်တော့အဲ့ဒါကိုတရားသားတိုင်ပြောရင်တော့လောဘနဲ့ဒေါသပဲအဘိဇ္ဇာဆိုတာတာယာဒီလာကြောင်းလေးပေါ့ပျော်မြူးနေတာလောက်ကြည့်နော်တမာတိတော်တော်လေးကောင်းလာရင်ခန္ဓာကိုယ်ကညောင်းတာတွေကြိုက်တာတွေထုံတာတွေကျင်းတာတွေမရှိတော့ဝါကောင်းကိုစီကွက်ထက်ထက်လိုက်တော့ဒီကိုယ်လုံးဤစိတ်အဲ့ဒီမှာတငိမ့်ငိမ့်သွားရင်ဒါဘိဇာနာရီဆိုစင်းနေတယ်ဟာချောင်းဆိုးတယ်ဆိုစင်းနေဘိနာရီဆိုထပြေးအဲ့ဒါဒေါမနပါအဲ့ဒီအစွန်းနှစ်ဖက်ကိုမရောက်အောင်ဘာစွန်းနဲ့ဘာစွန်းအဘိဇာနဲ့ဒေါမနပလန်ဆန်စီချူအေးရှင်းတွေ့အဘိဇာဖြစ်တယ်နှစ်သက်ပြုံးမှုပဲလမ်းကြောင်းကိုရောက်ရင်ဘာဖြစ်အဘိဇာဒုက္ခဝေဒနာတွေပြင်းစွာတိတ်ဆက်လာပြီဆိုရင်ဒေါမနတာဖြစ်တယ်။စခန်းမှာအဲ့ဒီနှစ်ခုတမာရီကောင်းတော့ pleasant way ပန်းခင်းတော့လမ်းမသူလျှောက်သိပြော်တာပေါ့နိဗ္ဗာန်ကမခောက်ဖြစ်တော့ဒီလိုကနာရာတွေကျင်နာတွေထုံနာတွေကြိုက်တာတွေနဲ့ဒုက္ခတွေဒေါမနတာတွေဖြစ်လာပြန်တော့လေနောက်ပြန်ဆုံးကျင်တဲ့စိတ်တွေပေါ့လန်တော့အဲ့ဒီပုဂ္ဂိုလ်ရက်တာအဲ့ဒါကြောင့်ဒီနှစ်ခုပါနဲ့ပါ pleasant situation မှာဖြစ်တတ်သောအဘိဇ္ဇာ unpleasant situation မှာဖြစ်တတ်သောဒေါမနတအဲ့ဒီနှစ်ခုကို remove ဖယ်ပြအဲ့ဒီတော့ကိုယ်လာကြောင့်လေးဖြောင်းသွားတာနော်အတာပိအရေးကြီးလှုပ်ချင်သောဝရိယတံပ္ပဇာနောအသေးစိတ်စနေရကြနားလေသောပညာတတိမစိတ်ကိုထိန်းထားသောတတိငုံနေတဲ့ဓာတ်တွေကိုဖော်ထုတ်ပေးတဲ့တတိဟုတ်လားစိတ်ရဲ့အဆောင်ဆောင်ဖြစ်တဲ့တတိနဲ့ဒီတတိပဒံလမ်းကြောင်းလျှောက်တဲ့အခါဘလဲစက်နှစ်သက်ဖွယ်လေးများတွေ့ရင်လည်း attach မဖြစ်ပါဘူးမမောမနေပါဘူးဒုက္ခဒေါမနတာကာယကဒုက္ခစိတ္တိကဒုက္ခတွေဖြစ်လည်းပဲစိတ်ပြက်လက်လျှော့မသွားပါနဲ့ဒီတက်ရှိမဖြစ်အဲ့ဒီအဘိဇ္ဇာဒေါမနတာနှစ်ခုကို
ဝိနည်းဆိုတာဖဲ့နေအောင်လုပ်ရမယ်အတာဘိသမဇာနောတတိမဝိနည်းရာလောကေပိစ္ဆာဒေါမနတံဟုတ်လားအဲ့တော့မြတ်စွာဘုရားရဲ့ဒီစကားလုံးများဘူးအလုံးဒီကလေးကြည်ကြည်လဲလဲနားလည်ခွင့်ရကြတယ်ဒီတော့ဘုန်းကြီးတို့ပြိဿကခုနကစကားလုံးလေးကို conclusion လုပ်ချင်တာကဝင်လေးထင်ရှားယုတ်တရား၄ပါးကိုအောင်ကြည့်ဟုတ်လားထွက်လေထင်ရှားယုတ်တရား၄ပါးကိုအောင်ကြည့်ဒီလိုမဟုတ်လားဝင်လေထင်ရှားဘာတရားဘယ်နှပါး၄ပါးကိုအောင်ကြည့်ထွက်လေထင်ရှားယုတ်တရားလေပါွယ်အောင်ကြည်ဟုတ်လားဝင်လေထင်ရှားယုတ်တရားလေပါွယ်အောင်ကြည်ထွက်လေထင်ရှားယုတ်တရားလေပါွယ်အောင်ကြည်အဲ့တော့ထိတဲ့နေရာမှာတတိကရှုမှာဘာဥပမာကိုသုံးမလဲလွှတ်ဆွေးတဲ့ဥပမာကိုသုံးပါဘာကြောင့်ဒီလောက်ဒီထွက်လေဝင်လေမှာခု၄ခုပဲခွဲသေးတာနော်ရှုစိတ်ကိုခွဲဖို့ကြံလေဦးဘာလို့ရှုနေတာလဲ I am meditating ဆိုရင်မဟုတ်တော့ I ကမရှိဘူး You are meditating လည်းမရှိဘူးအဲ့ဒီ I နဲ့ you ကို remove လုပ်အောင်ဆိုတော့ကြံသေးတယ်တစ်ဖက်ဆုံးမှကြံသေးတယ်ဒီတော့ဘုန်းကြီးတို့ပြိသတ်ဘုန်းကြီးပြောခြင်းနာနာဓာတုဝိနေဘောဂတအမနတိကာရာကနေနပဋိသန္နတအနတ္တလက္ခဏံနဥပထာတိစာရိယလာရီလာယွမယ်ဒါရက်ကိုယွအောင်မှာစာမုန်းတဲ့လူတွေမဖြစ်ပါစေနဲ့ဟုတ်လားစာကိုချစ်တဲ့လူတွေဖြစ်ရမယ်နာနာတတေဝိနိဘောဂသအမရတိကာရဂဏိနပဋိသန္နတအနတ္တလက္ခဏံနဥပထာတိနာနာဓာတုဓာတ်အမျိုးမျိုးဝိနိဘောဂကွဲကွဲပြားပြားဓာတ်အမျိုးမျိုးကိုကွဲပြားအောင်အမန္တတိကာရနှလုံးမသွင်းတဲ့အတွက်ကြောင့်လာတာကအဲ့ဒီပုဂ္ဂိုလ်ဘာဖြစ်လဲဂဏိနပဋိသန္နတဂဏဖုံးတယ်ဓာတ်အမျိုးမျိုးကိုကွဲအောင်မရှုတတ်ရင်ဘာဖုံးဂဏဖုံးတယ်ဝိပဿနာမှာကြားဘူးအောင်လှုပ်ထားနော်ကြင့်ဘူးအောင်လေးလှုပ်ထားဂဏပါတယ်လေဂဏဆိုတာအဆိုင်ခဲကြီးအလုံးခဲကြီးဒရက်ကြီးအဲ့ဒါဖုံးဒါမျိုးမျိုးကိုကွဲအောင်မလုပ်တတ်ရင်တဲ့အဆိုင်ခဲတွေဘောကဖုံးသွားတယ်အဲ့ဒီအဆိုင်ခဲကြီးဖုံးရင်အနတ္တမထင်တော့ဘူးဒီလမ်းကြောင်းကိုဘုရားတို့ပြိသတ်ရေမသွေးဖြစ်အောင်ရှောက်ကိုယ်ကထွက်လေဝင်လေထင်ရှားယုတ်တရားလေးပါးကွဲထားဆလကြီးထွက်လေဆိုတဲ့အဆိုင်ခဲကြီးကလေးခုကွဲသွားတယ်မဟုတ်လားဝင်လေးဆိုတဲ့အစဉ်ကြီးကလေးခုကွဲသွားရှစ်မျိုးခွဲကြရသေးတယ်ဒီလောက်ပဲထားနော်လေးမျိုးကွဲသွားလိုက်တာနဲ့အစိုက်စိမော်တို့ကွဲသွားလိုက်တာနဲ့တပြိုင်တည်းတည်း solidity အစိုက်ခဲကပြတ်သွားအဲ့ဒီအစိုက်ခဲပြောက်တယ်ဆိုလို့ရှိရင်အနတ္တရောက်ဖို့ရသူကအနတ္တတကားကိုသူခောက်ပြီအဲ့ဒါအမျိုးမျိုးကွဲအောင်မလုပ်တတ်ရင်တော့ဆိုင်ကြီးကဖုံးနေတဲ့အတွက်ကြောင့်အနတ္တလက္ခဏာမထင်နိုင်ဘူးအနတ္တဆိုတာဘာလဲဆိုအထေကူတရအဆိုင်အခဲနော် permanent solidity immortal soul ဆိုတာမရှိအောင်အစိတ်စိတ်ခွဲပြရတာအာဒါပါကြီးလဲဆိုအာအကြောင်းကြီး design ကြောင့်ကြောင်းခေါ်ဟုတ်ရဲ့အင်္ဂလိပ်ရဲ့သေတာရဲ့တန်ရဲ့ဒါပဲ
အလုံးသောဒကာဓမ္မတွေကိုနေနေတဲ့အိမ်ဒါပါကြီးလဲအိမ်လို့ပြောတယ်လူတွေနေတာကိုအိမ်ပြောတာပေါ့တန်ကြောင်ရဲ့အုတ်ခဲရဲ့သေသားရဲ့ဒါပဲမိဘရင်နဲ့မိဖုရားကြီးနေတဲ့ Grand Palace တော်ပြီးတော့ဘာကြီးလဲရှင်နန်းတော်ကြီးပြောမှာပေါ့ Grand Palace လကားပါကွာတန်ကြောင်နဲ့အုတ်ခဲနဲ့သေသားပဲဒါပဲမဟုတ်လားအဲ့ဒီလိုတန်ကြောင်းနဲ့သင်္သားနဲ့အုတ်ခဲကိုမြင်ရင်နန်းတော်လည်းမရှိဘူးအိမ်သာလည်းမရှိဘူးကျောင်းလည်းမရှိဘူးအိမ်လည်းမရှိဘူး realistic nature နော်တကယ်အရှိကိုမြင်သွားမှာမပြောက်အတ္တပြောက်တာဒီအဆောင်ရဲ့ပုံသဏ္ဍာန်တရားအဆိုင်ခဲကြီးပုံမှာစိတ်ကတင်းနေရင်အနတ္တဉာဏ်မဝင်ဘူးတဲ့ဟုတ်လားအဲ့ဒါကြောင့်အနတ္တဉာဏ်ဝင်ဖို့ရအတ္တကိုဖျောက်ဖို့ရဓာတုဝိနိဘောကလောက်ပါဓာကွဲအောင်ရှုရပါတယ်လေအဲ့ဒါပါနော်နာနာဓာတုဝိနိဘောကသာအမနတိကာရဂဏိနပဋိသန္နတအနတ္တလက္ခဏန္တဥပါထာတိဓာတ်ဒီအမျိုးမျိုးကွဲအောင်မရှုနိုင်မိတဲ့အတွက်ကြောင့်မို့လို့အဆိုင်ခဲတွေတန်တန်တွေတရက်တွေဝင်အုပ်လာတဲ့အခါအနတ္တမမြင်တော့ဘူးတဲ့အဲ့ဒါကြောင့်အနတ္တလက္ခဏာပေါ်အောင်မလုပ်ရဓာတ်ကိုအသေးစိတ်ကြွဲအောင်ရှုရမယ်ဓာတ်ကုဓာတ်လေးပါးပဲဘုန်းကြီးတို့ပြောပြသေးတာနောက်တစ်ဖက်ကိုသွားလိုက်သွားလိုက်တဲ့ခုနကသုံးလုံးရထားတယ်ရှုနေတဲ့နေရာမှာတတိသီစိတ်ကိုထိန်တာပေးတယ်ငုံနေတဲ့ဓာတ်တွေကိုမလုပ်ပေးလဲphoto bit just control the mind monkey and discover the nature of element elo lou pay pi daw ma pinya ga ba lou divide into many pieces le sait sait amaw ma pinya ga khwet pa lai pura era ba le ti so phwe si da yoe si da a bo ton na to da wa yo hola tin na jet tha athawi အဲ့ဒါပညာခွဲချတယ်။အဲ့ဒါအသိစိတ်ခွဲချတဲ့အလုပ်ကိုဘယ်သူလုပ်လဲ။ပညာစိတ်ထိန်းတဲ့အလုပ်ကိုတတိတွန်းပေးတဲ့ energetic energy energy နောက်ကတွန်းပေးတဲ့ the force of energy ကဘယ်ရလဲ။ဝရိယအာတာပလေ။သုံးခုသူကိစ္စသူလုပ်နေကြတာမဟုတ်လား။အဲ့ဒါကိုတည်တကူဆိုတော့အားထုတ်နေတာမဟုတ်ဘူး။တတိယဝရိယယပညာယဒီလိုမဟုတ်လားထဲဦးလို့တဒါမနေ့ကပြောထားတာလေဟုတ်လားတဒါကိုဘာကြောင့်ထဲချင်သတ္တယတတိဩဃဘဝပင်လေကိုဒီယုံကြည်ခြင်းနဲ့ဖြတ်ယုံရလားတတိပဒံနဲ့ဖြတ်နိုင်တယ်ဆိုတာအဲ့ဒီယုံကြည်ချက်ရှိရင်အလုံးလုံးလို့ကောင်းတယ်နော် strong confidence တဒ္ဒတဒ္ဒဝရိယတတိပညာနောက်တကတိတိဆိုတဲ့အပေါ်လေးပေါ့စိတ်ကို fix the family ပေါ့တိတဲ့နေရာလေးမှာစိတ်ကိုမြင်းနေအောင်ခြိထားပေးတာကသမာဓိမော်လားဘယ်နှလုံးဖြစ်သွားလဲတဒ္ဒဝရိယတတိသမာဓိပညာငါအားထုတ်နေတာမဟုတ်တော့ဘူးတဒ္ဒကယုံကြည်ချက်ရှိတယ်တတိကထိမ့်ပေးမယ်သမာဓိကငြိမ်ငြိမ်လေးထားမယ်ပညာကအသေးစိတ်ပေးမယ်ဝရိယက energy တွေဖြည့်ပေးမယ်ဒီလိုသွားနေတယ်မဟုတ်လားသူကိစ္စသူလုပ်နေရတာအဲ့ဒီပုံမှန်မှာစိတ်ကအကုန်လုံးကိုအုပ်ချုပ်ပြီးခိုင်းဟေးဝရိယမင်း energy ပေးဟေးတတိမင်းထိမ့်ပေးဟေးသမာဓိမင်းကငြိမ်ငြိမ်လေးထားဟေးပညာမင်းမလုပ်ဘူးminister for education ဘောပညာကတော့ divided into နော် many element သူကိစ္စသူလုပ်နေကြအဲ့ဒါကြောင့်ပူတာကိုသိလားအေးတာကိုသိလားတောနာသိသလားတိုးတာသိသလားလှုပ်တာသိသလားထိတာသိသလားသိဆိုတာကဘာလဲစိတ်သိမှုထင်ရှားနန္တရာငါးပါးကွယ်အောင်ရှုso vi mo ten sha nan da ya nga ba kwe au chu
Bimu tensha nandaya ngabakwe onshu. Bimu tensha nandaya ngabakwe onshu. Gurenga Brahma Sajangwa, bien lime. Timu tensha yogdaya. Hola. So, Timu tensha yogdaya libakwe onshu. Timu tensha yodaya leva kwe onshu. Timu tensha yodaya leva kwe onshu. Lira ye, tira ye. Ho, shiroma, minyanga, sanan saraji ga, dinalong tong tong toare. Tidi, saraji ga, no? Webu saraji de la tilo beto. Daga, Gudi ma puji dia seni ni bali dong ni tak ada perida tu dah tempe ni. Gudi kerja ni dalam hok bila ma eri tempe air lanjau ni gua caya ni dah kerja. Timu tensha bali ale. Yudia timu tensha. Nanti yang sudah benar benar ni dong gua. Say waria tadi temari benya. Tidak telak, no? Tisara bari bari ti patavi abo deso vayo hola era junction me langwe be ti di kon nakhaw ko bun yi lo ga mait set a lo thai ni de chan paw ma ti tin ba ne li pale hla i le do jaw gung ta khu lo ne a ya ne ti lan chaw do chi bwa ne yan myin ne ti ra de a mya yi Tak mesyal aku si bani. Kau kau biar ini nara dua tangan yang bani bani ti. Dua tangan jilai jauh biar biar lah. Ti, no. Ada ini nara dia dulu maya bum awam ini. Ini nara le atau. Mamba zana baba poyi lo tembireka. Ada ini nara ti jauh tau. Mamba zana baba poyi lo maya dewi jauh bawa. Kua kaya nubadana, no? Adada badada dekugo, wibadana ati poyiro di mapiore. Osara badawa gami tamzana kari kodi, cinyi jenge sone niyamale, tadi tamzin bayame, dapya khodabe. Eraja, you can practice your meditation even in the toilet. Poyya dilu piora, huwa kauli. Mirigani, hukwa mlakuro, inare diato, yare kauli. Ada punya aku jual ada tinggi dek kau ni, no? Tak kuku tuan ni ni mana yang mabe, mana mana? Elok meluk aku mada aku bagol, nama sana papa kau, no? Elok sih. Kami gua do punya do berita dek, no? Ane tara cara bay, lengan memas seni deja punya do berita aku, dek tapir. Aku pasal biar je dek elok solusi je. Pasal jauh melayu lo selesai. Anak mana aku punya tu? Tak ada lari ada. Kau dah aku jalan je. Punya aku cobi tu dalam jauh. Tadi berang Bali tu ada yang ada. Tua de, wene, tadi ne, mana me, yuyu li, very simple. Kau itu di me degraji lanci le dekajaro. Pukta thani, pukto kadi, sikta tepeto. Nanti biar ne. Kalau ini tiada ni sama sekali, lima ngawa kue awji di lu bunyi lu jual itu. Tini alim, bunyi lu balik lu ni sama siapa? Nanti kegi, nanti dia, si dia, jiram ini utrothi, utrothas, di nakanya, atet nakanya di apa? Banyak jual. Nakanya itu, lang di kau ni deh, luisian si mau. Tualar eli ya, nakang mati benar di lang kau ni deh, nakang ulatai dah. Eh, di dunia malu yari. Dah tiada wara musibah. Nadi ke gewa, outro tewa, no? Nadi biar domo ye, teknokan i, piali.
ยังข้ามานักขันลังก็บีดอนนักขันบอกจีเจนี่เรื่องลูกด้วยดีเอเคเกตด้วยมาสรุปดับยอดทั้งนักขันอะไรปงสังมีมีทั้งหลายแต่ประตูครีเอทเลวไรเลยเอร่าพยายามจะเห็นว่าเบี้ยไม่ได้เบี้ยบ้ามาแล้วเอร่ากูเสียบยอดออกมาก็เอริลูลิลินเนเน่วิปัตนาโกตันตัวเร ที่พุทธนาณีแต่พุทธนาณยะก็ตัดชิ้นเมตต์เอริสเนกุบัตเตอร์เดกิสีนามาอจูโนพรีลิมินารีเมตต์คลีดิชิดิยอมไหมเด็กกันนานนัยยะมาเลยกองเทนเมตต์ยีตัวยุยชุมาตอนนี้ Nega anu bandana naya pala asen laito ni pala pirama putana naya yakta nama lega barele sorry todo putana naya tia aya dedikato ni Nama lega tepananaya yo. Tire naya mabe, tati ne adigu ta. Benaniya. Anabanaya sene legu shi. Ganana, anubanana, pudana, tapana. Alo yo. Ganana, anubanana, pudana, tapana. Ganana ga malele counting. Just counting, nothing else. Ye do you believe ye do name for the very beginner, Kalili Luluya. The children meditations of Huira Dabia Kalili Gamata Luya, Yamare, counting a billet. Demnay we tie, capture on top. Yes, he may tell you, William Mamanshu, Balamle, Tade, Wene. One, twede, wene, two. Era ye dwede. Maludan ye dwede. Da kaunde. Da bodhise moho huli. Buddha u guga bu bjona moho. Kriyan le laga. Islam le laga. Hindu le laga. Muslim le laga. Kliyo, bayo, nyayo. Bevadama moguga re lulewe lobo. Da lulu miya hula. For the purification of being. For the purification of life, bahwa ini je tanshin je dini besi le, tanshin misi. Enak jauh, daga universal teaching call. Kadai bani ne sam le, ye tu de ni ne sa. Belu ye tu malay sologi, twelve, twelve, one lo ye ba, twelve, twelve, naku bangku two lo ye ba. Count up to ten, the said he eva. Not more than ten, the said who were Jomi. The said Yab is a dig up Yansa, the said Yang Yata. My Lord, and ye twenty, do live a PV Babylon, a Maria. Not less than five. Now I'll let the show. นะเอาเสียดินิดตรงนี้ก็ดินิดตรงนี้ก็ดินิดตรงนี้ก็ดิลูกพี่เนี่ยจาระกูลุลุกแต่เสียดบูบีโดโอ้แต่ท่านี้แต่ท่านี้เด็กเรียนพี่ก็เห็นแล้วกูลุกคอมพิวส์พี่บีโดพี่ต่อเนี่ยนะเอรีเนี่ยมาวันมิลเลียนทเวลีวิลเลียกูกำบอมาปุ่งทำเองอันนั้นวันมิลเลียนกูยาวไปบุคคลมาทำเอง เอลูชอบปูเน่นี่เลยมันเล่าบ้านเลยจีเดชันพี่ต่อเสียดีพี่บีรพี่พี่ยิ่งพี่ต่อทีละวันละบาลีด้วยถ้าเกิดดีกว่าเอรินี่กูมุ่งเยาว์เนาะเอรินี่กูมุ่งเยาว์กันนานนี้มาดีกันนี่เดเซที่ยี่งาเอาเลยมาชอบเนี่ยเดเซเดเลยมาบูเลยเอลูมันลดได้ยี่ด้วยยี่นี่จีพี่กันนานดีกว่าโต Sejaya temari yabi soye desente anu bandana. Balik.
အနုဘန္ဒနာကအစအလေအဆုံသုံးချက်လုံလိုက်တဲ့ဤဘာလဲအစအလေအဆုံအာရိမေဇပရိယောသနာအစဆိုတာချက်ရင်ပနှကောင်းလို့မဟုတ်ဘူးနော်အဲ့ဒါကိုခွန်ကြီးတို့ပိဋကကလက်မခံဘူးဆိုတာပြောပြီဘယ်မှာစမလဲထီးတဲ့နေရာမှာပဲအစကိုရှာထီးတဲ့နေရာမှာပဲအလေကိုရှာထီးတဲ့နေရာမှာပဲအဆုံကိုရှာတရားတရားရှူပုံချင်းကမတူတော့တချို့လူများထွက်လိစလိုက်တဲ့အချိန်မှာ stress ပေါ်လေဖိအားကသိမ့်များပြီးတော့အစပိုင်းမှာအယံထင်ရှားပြီးတော့အလဲပိုင်းကဖြည်းဖြည်းလေးပျော့သွားအဆုံးပိုင်းကျတော့ faint ဖြစ်သွားတယ်မတူအစသာထင်၍အလဲအဆုံးကိုမထင်တဲ့လူလည်းရှိတယ်တချို့ကျတော့စစချင်းဖြည်းဖြည်းလေးကစဖြည်းဖြည်းမြင့်သွားပြီးတော့ရပ်ပြီးဆိုတော့မှကားဖိပြီးတော့ရက်သွားအဲ့ဒီလိုလဲရှိတတ်တယ်မောရကကြီးတွေရက်တာကြည့်ပေါ့မောရကကြီးတွေဆက်နှိုးတာကြည့်ပေါ့တချို့ကားများဆက်နှိုးရတအားကိုအော်လာရက်တော့လဲဟာအော်တဲ့ဖြစ်ချင်းတကားလုံးတုံသွားတယ်နော်တွဲလေဝင်လေလဲဒီတိုင်းအဲ့ဒါတွေကဘာမှစိတ်ပြည့်တယ်သူ့သဘောတိုင်းတယ်မှတ်တစ်ရည်တွက်တဲ့ဤနှစ်ကအစလဲဆုံးသုံးချက်လုံလိုက်တဲ့ဤရှုကစားမှာအစားလောက်မိပြီးတော့လည်းအဆုံးမမိပဲရှိနိုင်ပါတယ်စိတ်မပြေရဘူးအဆုံးသာမိပြီးအစားနဲ့လည်းမမိဘူးလည်းရှိတတ်ပါတယ်စိတ်မပြေရဘူးဇက်ကောင်းကောင်းနဲ့လို့နောက်ကျတော့အကုန်လုံးမိသွားတယ်တတိယကတော့ဘာနည်းလဲဖုဒနာထိတဲ့နေရာမှာတတိကထသတ္တတနည်းကပါတယ်လေထပ်ပနာထပ်ပနာဆိုတာကထိတဲ့နေရာမှာပဲတတိနဲ့အသိကိုထားဆိုတော့တတိယနဲ့စတုထားတော့ဘာဖြစ်လဲပေါင်းသွားတယ်ဒါလေးသိရနှလုံးအသင်နီးကိုနှစ်ခုပြတ်ထားပြီမြေအဲ့နှစ်ခုကတခုတည်းဖူသနာနဲ့ထပနာသည်ဘာဖြစ်လဲအတူတူပဲထိတဲ့နေရာမှာစိတ်ကိုထားဆိုတာနဲ့အဲ့ဒါဖူသနာရဲ့ထပနာရဲ့အားလုံးဘာဖြစ်လဲယောသွားတယ်အဲ့ဒါတကယ်စင်စစ်တော့ဒီမှာနီးက၃ခုပဲရှိပဲเนาะသို့တော့အလုံးကိုလစ်လွတ်သွားမှဆိုလို့ try to fix your mind firmly on a touching place ထိတဲ့နေမှာစိတ်ကိုစွဲမြဲနေအောင်ခြိထားသတိကြိုးလေးနဲ့ခြိထားဆိုတော့အာနာပါနနီးစနစ်ကိုဘယ်နှပါးကြားလိုက်၄ပါးဟိုးပါဠိတော်ကြီးကပြောတဲ့တနည်းနဲ့ပေါင်းရင်၅ခုဖြစ်သွားတယ်တကယ်တော့ငါကမဟုတ်ပြန်ဘူးသုံးနဲ့၄ရပါပြီလေပေါင်းပါတယ်နော်ဖုဒနာနဲ့ဓမ္မနာကတပေါင်းနေပါပဲနော်အဲ့တော့ပါဠိတော်မှာကတော့သတောဝါအတ္တတ္တိသတောဝါပတ္တတ္တိထွဲလီဝင်လီပေါ်မှာတတိထဒါပါဠိတော်ကျမ်းရင်ကွန်မန်ထရီကဥစ္စာကနေလာဆက်လိုက်တော့ထွဲလီဝင်လီကိုရေတွဲရမှနောက်တခါတက်လိုက်တော့ဗါရဲလေထွဲလီဝင်လီဤအစားအလဲဆုံးသုံးချက်လုံးပြီးအောင်မှနောက်တစ်ဆင့်တက်လိုက်တော့ဗါရဲလေထီးတဲ့နေရာမှာတတိနဲ့အသည့်ကိုထားထွက်တိုင်းဝင်တိုင်းထွက်လေဝင်လေထဲမှာဒါလေးမျိုးကွဲအောင်ရှုဟုတ်လားသိတယ်ဆိုရင်အသည့်တိုင်းအသည့်တိုင်းမှာနန္တရားဘယ်နှပါလဲ၅ပါးကွဲအောင်ရှုအသည့်ထင်ရှားဘာတရားလဲနန္တရားဘယ်နှပါတိမုတ်တင်ရှာဒုတိယ၄ပါးကွဲအောင်ဟောဒီမှာနာမရူပပြိစေရညာအော်တိုမက်တစ်သူဝင်သွားပြီနန္တရားကိုနာမသိလိုက်စိတ်ရဲ့တတိရဲ့ဝရိယရဲ့သမာဓိရဲ့ပညာရဲ့တဏ္ဍာရဲ့ဘုံကြီးကထည့်ထားတယ်နော်တဏ္ဍာဝရိယတတိသမာဓိပညာဒီ၅ခုကိုအဘိဓမ္မာသင်ထားတဲ့လူတွေပဲဘုံ၅ပါးခေါ်တယ်မဟုတ်လားဗလ၅ဌံလို့လည်းခေါ်ရမလားเนาะเนาะဒီဥစ္စာ energy ၅ခုအင်အား၅ခုအဲ့ဒီပုံမှာစိတ်ကလေအုတ်ချုပ်ပြီးတော့ဟေးပညာမင်းက education တာဝန်ယူဟေးတတိမင်းကတော့လူကျော်ရေးတာဝန်ယူမျက်စိပေါက်တဲ့ဓမြမွေအောင်နားပေါက်တဲ့သခိုးမွေအောင်တတိကဘာလဲလဲ security minister for security ပေါ့ဝရိယဘာလဲလဲ minister for energy ပဲဒါလို့မဟုတ်လား။အော်ကက်ဘိနက်တစ်ခုဖွဲ့တယ်လို့ဖွဲ့ထားတာ
ဘယ်မှာလဲငါအားထုတ်တာเนาะငါလုတ်ွက်ဒီမှာမရှိတော့တတိလုတ်ွက်သမာဓိလုတ်ွက်ပညာလုတ်ွက်သူလုတ်ွက်နေသူလုံးနေကြငါဝင်လုတ်เสียအဲ့ဒီငါကူပေါင်းကိုငါလို့ပြောလို့ရတယ်အဲ့ဒီတော့မှာဘာပြူသွားတာလဲကဏအဆိုင်ကပြူသွားတာကဏဆိုတဲ့အဆိုင်ကပြူတော့မှာဘာဖြစ်လဲအနတ္တဆိုတော့အော်တိုမက်တစ်လာတာကိုဗျာဒီလိုမဟုတ်လား အဲ့ဒါကြောင့်နာမရူပဝဝဋ္ဌာနိနသက္ကာယဒိဋ္ဌိပဇဟတိနာမရူပဝဝဋ္ဌာနိနနန္တယံယုတ်တယံဣနပါကိုပိုင်းခြားသိမြင်တယ်ဆိုတဲ့ဒီအကြောင်းကြောင့်သက္ကာယဒိဋ္ဌိအတ္တဆိုတဲ့သက္ကာယဒိဋ္ဌိကိုပဇဟတိ ကောင်းစွာဘသွေပယ်စွန့်နိုင်ပါပြီတည်းဒီဝိပဿနာရဲ့အလိုလိုရောက်မသွားဘူးလားနော်အဲဒါကြောင့်အာနာပါနာဟာသမထသက်သက်ပါပဲဝိပဿနာနဲ့မဆိုင်ဘူးလို့အဲ့ဒီလိုလဲမတွေးမိစေနဲ့ဟုတ်လား ကိုမသိတာမတတ်တာကိုသိအောင်တတ်အောင်သင်ယူကြအာနာပါနသတိကိုမြတ်စွာဘုရားအလေးအနက်ခေါ်တော်မူတာအများကြီးရှိခုတလုံးဘုန်းကြီးရွတ်ပြအာနာပါနသတိသုတ်တန်ဆိုတာတခြားတသုတ်ရှိသေးတယ်နောက်ဝေသာလီသုတ်တန်ဆိုတာရှိသေးတယ်အဲ့ဒီမှာ အာနာပါနသတိဘိက္ခဝေပါဝိတာဘဟုလိကတာသတ္တရောသတိပဋ္ဌာနေပရိပုရိန္တိယဟန်တို့အာနာပါနသတိပဋ္ဌာန်ကိုပွားများတဲ့ပုဂ္ဂိုလ်သည်သတိပဋ္ဌာန်၄ပါးစလုံးကိုပွားများရာရောက်တယ်အာနာပါနတခုတည်းကနေဘယ်ထိသွားလို့ရသတိပဋ္ဌာန်၄ပါး ဒါမြတ်စွာဘုရားရဲ့ငွေရင်စကအနပနသတိဗိကွေပါဝိတာဘူလီကတာစတ္တရောသတိပဋ္ဌာနေပရိပုရေနိအနပနသတိပဋ္ဌံကသတိပဋ္ဌာန်၄ပါးစလုံးကိုတပင်နဲ့တပွားလို့ရဘူးကိုကြည့်လိုက်ဘုန်းကြီးတို့ပြည်သားကိုနာဖုတ်သောကာသကိုပြန်ကြိုက်တာတိမှုထင်ရှားပါတရားဘယ်နှပါဒကြီး ၄ပါး မေရေလေမိဟုတ်လားအဲ့ဒီလေးခုကဘယ်လန့်စ်ပေါ့ဟန်ချက်ညီညီနေရင်ပါဠိလိုပြောရင်သမမြတ်တညီညွတ်နေအလုံးနေကောင်းတယ်ကွန်ဖော်တေဘယ် When they get out of balance အဲ့ဒီဒါလေးပါဟန်ချက်မညီတော့ဘူးဆိုတာနဲ့လာလိမ့်မယ် disease လား decay လား death လား dissolution လား โอรานาราเตยล่ะตะลีบาหันเจ็ดไม่หนีได้เฉยเว้นน่ะเว้ยมะเนกก็บ่ยินပြောတယ်လीเสียใจပြောသူတော့ဟုတ်လားခြေတော့မချောင်းပါဘာဖြစ်အလိုက်မအောင်လေးဖြတ်တော့မှာအဲ့ဒါလေးဖြတ်တော့အဲ့ဒါလူဖြစ်တယ်ဘုရားအဲ့ဒါဘုန်းကြီးကခုရက်ပိုက်နေမှာညနေဆောင်ရင်ဟုတ်လားလေးချင်တက် လေချင်လေကတော့ပဲချင်ပါလေလေကလေပဲဥစ္စာဒါပဲပြောနေကြတော့လေချင်တယ်လေမချင်ချင်တာသမယာသီးပဲအဲ့ဒါလေပဲနှမျိုးရှိအဒေါကမဝါရောအောက်သွားမယ်လေဥဒေကမဝါရောအထက်သွားမယ်လေရှည်သွားမှာဆိုရတယ်ဝါရောတာ၆ပါးရှိတယ်နောက်ဆက်ပြောမယ်နော်ဒါလေးပါရှုတဲ့အခန်းကျရင်အဲ့ဒါပြောဘဒူကြီးပဲနှစ်ပါးလဲအဘောပဲနှစ်ပါးလဲတေဇောပဲနှစ်ပါးလဲဘုန်းကြီးတို့ပြောလိုက် အဲ့တော့အောက်သွားမယ်လေရမသွားဘူးအပေါ်ပြန်လာဒါ out of balance ပဲပေါ့လားအဲ့တော့ဒါလေးပါဟန်ချက်ညီတဲ့အချိန်မှာအလုံးနေကောင်းတယ်ဒါလေးပါဟန်ချက်မညီလို့ out of balance ဖြစ်ပြီဆိုလို့ရှိရင်တော့ disease decay death ပဲเนาะအဲ့တော့ဘုန်းကြီးတို့ဒီလိုပြောမယ် when they are balance will have concerted power နော်ဒါလေးပါညီရင်တိဆောက်အားကိုရ
ဘာရခန္ဓာကိုယ်ဖွဲ့စည်းတည်ဆောက်တဲ့အာရီကောင်းဒါလေးပါမငြင်းရင်တော့ destructive power အဖြစ်အာရီဝင်လာမယ်ဒီလိုမဟုတ်လားအဲ့ဒါကြောင့်ဒါလေးပါမြတ်တန်ညီညွတ်ရင်ပရိသတ်ကြီးဒုက္ခဝေဒနာဘိုင်းကိုသွားမှာပေါ့ဟုတ်လားဒါလေးပါမမြတ်တာမညီညွတ်ရင်ဣရိယာပုံမမြတ်တာဘူးဆိုတဲ့ကိုကပဲသွားလေဒုက္ခဝေဒနာဘိုင်းကိုသွားမှာပေါ့အဲ့ဒါကြောင့်ဒီဟာ junction လမ်းစုံကိုတင်မနဲ့ဂျမ်းနဲ့ထိနေတယ်ကိုကကိုပြန်ကြည့်လဲပင်မန်းသလားမပင်မမှုလားကော်စောလေးဆိုတော့မစိုးကျွန်းသားဂျမ်းပြင်ပေါ်ထိုင်လဲထားတယ်တင်မကျိန်းလာမယ်အစီနဲ့အရေးပါတဲ့လူမသက်တော့အဲ့ဒါကြောင့်ထိဆိုတဲ့နေရာမှာထိမှုသဘောဟာနော်ပရိသတ်ကြီးပေါ်လာတယ်ဒုက္ခဖြစ်မလားဒုက္ခဖြစ်မလားပထဝီဓာတ်ကကက်ခလလက္ခဏာကြမ်းတမ်းတဲ့လက္ခဏာနဲ့တွေ့ရရင်ဒုက္ခဖြစ်ပါနုညာသိမ်မွေးတဲ့အခင်းလေးနဲ့ထိတွေ့ရင်ဘာဖြစ်မလဲဒုက္ခဖြစ်မှာပေါ့အဲ့ဒါကြောင့်ဒီထိတဲ့နေရာကထပ်ပနာထပ်ပနာနော်နံပါတ်5ပြောရမလားအဲ့ဒါမလွတ်စေတဲ့ဒီနေရာကိုပဲထားဒီနေရာမှာပဲထားဘာတွေနဲ့ထိထိကျင်တာဒီ၄ပါးဟန်ချက်ညီရင်ဒုက္ခဝေဒနာကိုဘုန်းကြီးတို့ရှုလို့ရသွားလိမ့်မယ်တော့ဆက်ပြောဟန်ကျဲမငြင်းရင်မရှုတော့ဒုက္ခဝေဒနာဘက်ကိုရိုက်သွားလိမ့်မယ်ကာယ ानु ပသနာမှဝေဒနာ ानु ပသနာဘယ်လိုကူးလဲတခြားစကားများမနေနဲ့ဒီလိုသွားလိမ့်မယ်ဟုတ်လားကာယအစုပေါင်းဘာတွေပေါင်းရုပ်လေးပါပေါင်းတာကာယလို့ပြောပြီးယူပကာယကိုတည်းကသိမှုထင်ရှားနန္တရားဘယ်နှပါဒါလည်းနန္ဒီရဲ့အစုပေါင်းပဲမဟုတ်လားဒါနမကာယခေါ်မှာပေါ့နော်ကာယကသူ့ဉာဏ်နဲ့သူရှိတယ်ဘယ်ကာယကိုရှုမလဲကာယ ानु ပသနာကံမှာယူပကာယကိုဦးစားပေး၍ရှုကြတာနမကာယဘိုင်းကြတော့စိတ် ानु ပသနာနဲ့သွားလိုက်မယ်ဟုတ်လားစိတ် ानु ပသနာနဲ့သွားလိုက်မယ်ဥပမာသိကောင်းတယ်တငိမ့်ငိမ့်ဖြစ်နေ pleasant situation ရောက်ခန္ဓာကိုအိမ်ပြီးလို့ညိုက်တယ်ဘာဖြစ်လဲဒုက္ခပေါ်လာကြိုက်လားအီအီညိုက်ညိုက်လေးဖြစ်နေကြိုက်သလားကြိုက်တယ်လုတ်ပေါ်သရာခံဝါစိတ်တံသရာခံစိတ်တံဒီပဇာနာတိဩຢာကဖြစ်နေပြီလို့တတိနဲ့ဖန်ထိမ့်နိုင်ရင်ထိမ့်မထိမ့်နိုင်ရင်လမ်းကြောင်းချော်တော့ဘောင်းချော်သွားပြီအိမ်ပြီးတော့နာကြိုက်နေလို့စိတ်ညစ်နေသလားသာဒောတံဝါစိတ်တံသာဒောတံစိတ်တံဒီပဇာနာတိသွားမှာပေါ့သတိပဓာန်၄ပါးကပေါ်လာတဲ့အခြေအနေအားလို့ဆိုအကုန်လုံးတစ်ပြိုင်နက်တည်းရှုသွားတာเนาะတစ်ခုပြီးမှတစ်ခုတစ်ခုပြီးမှတစ်ခုဒီလိုမဟုတ်ဘူးအများတို့ဟင်းတစ်ခွက်ချက်အငံရောအချိုရောအချင်းရောပေါင်းချက်တာပဇာတဲ့ထည့်စားတဲ့အခါကျတော့အငံကိုတတ်တတ်ခွဲစားမယ်အချိုတတ်တတ်ခွဲစားမယ်ခွဲသေးလားတတိပဒံ၄ပါးအဲ့လိုသွားလိုက်ပြီနော်အဲ့ဒါကြောင့်ဒီကနေ့အနမနစနစ်ကိုအပြည့်စုံဘုန်းကြီးတို့ပြောပေးတယ်ဖုတနာနဲ့ထပ်ပနာကိုဆွဲမြဲစွာလုတ်တက်လို့ရှိအဲ့ဒီနေရာကနေစိတ်တ ानु ပသနာဝေဒနာ ानु ပသနာနောက်ဓမ္မ ानु ပသနာတို့ကိုပါသူနည်းနဲ့သူကူးပြောင်းသွားဖို့လေနော်ဘုန်းကြီးတို့မနေ့ပြင်ကမနေ့မှဆက်လိုက်ပြောသွားမယ်ဒီကနေ့အထူးပြောတာနှစ်ခုရှိပါထိမှုထင်ရှားနဲ့သိမှုထင်ရှားမှာနော်ရုပ်ကို၄ပါးခွဲလိုက်တယ်ကဏပြူထက်သွားတယ်နာမ်ကို၅ပါးခွဲလိုက်တယ်ကဏပြူသွားတယ်အဲ့ဒီမှာဘာဖြစ်သွားလဲရုပ်နဲ့နာမ်ကိုသိလိုက်တဲ့အတွက်ကြောင့်အတ္တ totally removeအတ္တပညာကိုဖယ်လိုက်နိုင်ပြီအနတ္တကိုအဲ့ဒီမှာရအဲ့ဒီဉာဏ်မျိုးကိုဘာခေါ်လဲနာမရူပပရိစ္ဆေဒဉာဏ်ဟုတ်လားတတိပြုရအချက်တစ်ခုပြန်ပြောအောင်ချက်ယင်ပနှခေါင်းထွက်လေဤအစလည်းဆုံးဝင်လေဤအစလည်းဆုံးသည်နှခေါင်းယင်ပချက်အဲ့ဒီလိုလိုက်ခြင်းကိုဘုန်းကြီးတို့ထေရဝါဒပိရကကမကျင့်သုံးပါဘူး။အ
အဲ့လိုကျင့်သုံးခြင်းဖြင့်စိတ်ကအတွင်းကိုပြန်ဝင်သွားတာဖြစ်နိုင်တယ်အပြင်ဘက်ကိုပြန်ထွက်ထားလဲဖြစ်နိုင်ဌာနနာနာတ္တတော့စိတ်တံဝိကိပတိနေရာတွေရွှေ့ရွှေ့နေတဲ့အတွက်ကြောင့်စိတ်ပါဖြစ်ပြန်နေအဲ့ဒီနည်းကိုထေရဝါဒမှာမသုံးပါဘူးเนาะရဒီကနေ့သုံးတာကဘာလဲထိတဲ့နေရာလေးမှာတတိနဲ့အသိမြင်းနေ ဒီမူတင်ရှားနန္တရာ၅ပါးကိုအောင်ရှုပါထိမူတင်ရှားတော့ယုတ်တရား၄ပါးကိုအောင်ရှုပါအဲ့ဒီလိုအတ္တပဝရိယနဲ့တမ္ပဇာနနဲ့တတိနဲ့ဒီစနစ်ကိုစနစ်တကျရှုနိုင်အာလောအတ္တကိုဖယ်ရှားပြီးတော့အနတ္တညာအမြင်ရောက်လို့နာမရူပပရိစ္ဆေဒညာစကံကိုတဲ့လှမ်းနိုင်ကြပါဖြစ်ပါတယ်တဲ့လှမ်းနိုင်အောင်အားထုတ်ကြပါလို့ Sit in the cross-legged position. Demlingwe along time. Erect your body. Upright position. Nenaya kanagu atet thong pyong pyong mali ta. Place your right hand on the left hand. Nyabele gu babele po ma dali tetaba. Erect your body go go pyong mazi. Close your eyes slowly. Nyalo gu pibili peitaba. Do not look to anything. Bahu wa machibane. Do not think anything outside. Breathe normally, naturally. Do not create anything, your breath. Be mindful on your breath. Focus your mind on breath. Tie not your mind monkey with a mindfulness rope. In a touching place. With the mindfulness and with breath and nose tree. Nadibyane Twelewini ne ti sore niyama seiko miyong tava. Fix firmly your mind on this attachment place. To tido niyama seko, swam yeso atapiva. Focus your mind, nature of the breath. Tele waliye tabogu, che biro jiva. It is the only way that the kuri do lamba for the purification of your life, the nobawa. For the overcoming of sorrow and limitation in your life. They know so you put in good reading of Joel Nambuya Niha Itkuwe Shivale. For the overcoming of mental, physical suffering. Kosinaba Sienjinu, Lumya Puya, Eat the Nive Shivale. For the attainment of the successive knowledge, Namaruba Prasira Nyangasayi, Radapunyanti, Nyansese Yashivoya, Ibuama, Initikuwe Shivale. For the realizations of Nibbana, Nibbana, Myama Bivoyale, Initikuwe Shivale. This is the four foundations of mindfulness. Ini suragaro, tadi berdandia, lewa gu, jawabane. Kaya, yudo ye subang gu, sumacen. Wirena, kazamu amyumiru gu, sumacen. Seda, sei amyumiru gu, naiwi, sumacen. Dhamma, sei sirade yudo ye, dabot daya gu, sumacen lu. Idri berdandia lewa gu, ikaya nalu kobare. Ikaya no yang bekwi mego. Tattana Vidodhiya
mental energy, the deep mind control, the mahdi, mental stability, tada, strong confidence, penya, understanding in detail. Bungaba lagain thayu, mibiro ye, saidi hudo, na yang li rikau. ထွက်လေဝင်လေနဲ့နှာခေါင်းတို့ရဲ့ထိဆိုတဲ့ချီတိုင်းကလေးမှာဆွဲမြဲစွာချီထားပါဝရိယဆိုတဲ့ချိန်လုံးလေးနဲ့လဲရိုက်ပြေးပါတိုင်းမကြော့ပါစေနဲ့တိုင်ကြော့ဆိုတာထွက်လေဝင်လေးပြောက်အဲ့ဒါဆိုရင်နွားလုံးမယ်ကျိုးလဲမပြတ်ပါစေနဲ့ကျိုးပြတ်တယ်ဆိုတာကလဲတတိလွတ်တာကိုကျိုးပြတ်တယ်ခေါ်ပါလေ တတိလွတ်ရင်လည်းပဲမိမိတို့ရဲ့လမ်းကြောင်းပျောက်သွားမှာဖြစ်ပါတယ်။တိုင်လည်းမကျွတ်ဘူး။ကျိုးလည်းမပြတ်ဘူး။ထွက်လေဝင်လေလည်းမပြတ်ဘူး။တတိလည်းမလွတ်ဘူး။အားလုံးကအလေးနဲ့တည်တုံးပါတယ်။ဤလမ်းကြောင်းပေါ်မှာအားလုံးဖြောင်းဖြောင်းကြီးရှောက်လှမ်းကြီးစမ်းပါ။နိဗ္ဗာန်ဟာလက်တကမ်းပါပဲရှိပါတယ်။ Jogo ayuze tasashe ku de lady tamio pyeongpyeong thwa twae le win le ye twa ya lan chaung che ne nakhaw nakhu ja lan chaung pyeong se bu Buddha, Pisika Buddha, Sadudisa Buddha, Suyare, Yana Mia, Payas Suzu, Pisika Buddha, Suzu, Yana Suzu, Mason Flute, Kamadaha, E. Anabana, Kamadame Pipa, Payarai, Payarai. Now, song Payapito Ni Boribi Alma Tabiyira Yango Ya Yudo Mudo Ni Mangabago Amino Mudo Ni Daima E Anabana Kamadango Sivian Bima Tamari Sensei Nyan Sensei De Bido Ambue Kanyo Mudwajara Pipa Dajo Anabana Kamadango Sivian Yajaha ဘုရားဆူဆူရှောက်လန်းတဲ့လမ်းကြောင်းကိုလိုက်လျှောက်ကြတာပဲဖြစ်ပါတယ်။
ยีรีก็จีเจตุหลองท่าได้เสยยีรีก็หนีไปแล้วเมียงยีรีเมียงยีรีพอกๆไปแล้วยีรีหลุดไหลได้ไอ้ยีเมียงนี่มาบองน่ะเป๊ะกองๆขัดท่าไปแล้วเมียงมายีรีก็หนีไปแล้วเมียงเหงลีรีเมียงตัวลีรีทัดๆพอกไปแล้วยีรีก็หลบไปแล้วไอ้ยีรีฮะ เมียวเย่อันนี้อันเมียมังกรมุนเนี่ยแข่งกันเนี่ยบองมาจูบเอาเด็กบองขัดท่าเด็กด้วยจ้ะเสียยี่เนี่ยอารมณ์วีดอเลี้ยงยากันนี่เด็กดีรีฮะตัวจ้ะเลยธรรมดีอันเดิมสิติดอันดับสี่มิสิเดียยี่กูเมียวบองกองกองขยุ แข่งกันเนาะบ่าวนักขุนจามลุลัยเด็กอะลุยยาเลดเวนดุแต่เส้นยาเลยติดดาต่อสิ่งสิ่งเดียวอียอกิตุรกันนี่มีมีรู้ยังสิ่งยังไงลูกยีเนตุเดอีสิกตาดาวริยาตาดี ตมารีปัญญาบ่าวนี่ก้องสวาขับไปแล้วเลยทำไมยีกูเลเร่พูดรู้ไหมขันดาสุเรเลเร่ดีเสกุยาอุปปะเอาดังกีดามาดกาอดอบาดาดลาเอาชีวะเบี้ยมาเทสัมยาแต่ละมีอะไรอีกขันดา โยกีดีก็ต้องเลี้ยงมาจีนเนี่ยสวดทุ่งยามเลี้ยงกว่าพี่ป้าแต่ดามยูซีกูเจ็บบีเสียรนาสุเรมูยิกลีเมียวยิกลีพิมพ์พิมพ์บีโรบีนยาสุเร ทวนตัวแต่ที่สุดเลยเทวดาเรียกวิริยาสุดเลยเจริญเนี่ยนานามองบีโร่สิ่งที่หัวหน้ากูยงขันยาพับเฉพาะกันดาเลกเวก จีนเนสวะทอมบิโรรามิโอซิโกกองงอนยิ่งใส่ผิวเลยเนี่ยวิโดดีโรวิโมดีโรสุเรตันดีโรสุเรอดีนันนี่อาลุยาชิจามะมอมยาเดทเดนจาร์วิโดดีวิโมดีตันดี อันนี้อพยพนี่ก็งอตรงสานเนี่ยเราเรียดรีดมารีปีนี้เดียร์แล้วก็ยังท่าขันดาเล็กกว่าจีเนอทุนไล่จับว่าโดมาปอดเด็ก ว่ายังมูสัวเข้าอย่างพี่อาจารย์ทุกอุทุกอัตตาลีดีตัตตาบีโรนิลันธาญาลุภุตอนแรกมาปองนี่เลยว่ายังนี่เลยชาลันเลยเดชิมากุยเก่าตัวเก่านี่เลยมีอะไร บางคนไปปีปีตะเก็บกูไม่ทิ้งอะไรจะเกิดเรื่องเมียกูเผาลงนี่ยุติเรื่องเพียงพอเก้าหนีเรื่องเมียกูข้องกูอะไรมาท้าบีอันยิ่งพี่อันนับเป็กเท่านี้เรื่องอันยิ่งพี่อันนับเป็ก
ဖြည့်ရပါတယ်အရင်ကလည်းဖြည့်အပြားကလည်းဖြည့်ကုန်းကွေးနေတဲ့အလေတက်တဲ့အပူပေးပါတယ်အရင်ကခြည်နဲ့ဖြည့်အပြားကလက်နဲ့ဖြည့်ပါပေါ့အရင်ဖြားကိုခြည်နဲ့လက်နဲ့ဖြည့်ပြီးတော့အလေကောင်အပူပေးပြီးတို့မှာမေးမေးပြီးတော့တွန်းလိုက်ဝါရိုက်ဟာဖြောက်ဘုရားတို့ဒီလိုចောင်းသားចောင်းသူတွေရဲ့စိတ်ဟာတောပါပေါက်တဲ့ဝရိုင်းလောက်မရင်းသေးပါဘူးသီလဒီဟုသောတလင်းမြင်ပေါ်မှာချက်အရင်ဘက်ကဝရိယနဲ့ဖိအဖျားဘက်ကတတိနဲ့ဖိစိတ်ဒီဟုသောဒီမြားတာအလေကုန်းကော့တဲ့နေရာကနေပညာအပူပေးစိတ်တွေကတော့များဟာဖြောင့်တော့ဖြောင့်တော့များနဲ့ပြည့်ပြည့်ကွဲမှာပြည့်တိုင်းထိအဲဒါကြောင့်စိတ်ကိုဖြောင့်အောင်ပြင်ချင်းဖြင့်နိဗ္ဗာန်ဒီဟုသောတက်ကမအောင်ပြည့်နိုင်ကြဖို့အားလုံးကိုဘုန်းကြီးတို့အလေးနဲ့လက်တော်ပါလေ တော်ရမှာပေါက်နေတဲ့ပေါက်ချင်တဲ့ပေါက်နေတဲ့သေရိုင်းလက်သမားတွေအရင်ဖြတ်ဖြတ်ဖြတ်ယူလာတယ်လွှတ်စင်ပေါ်တင်ပြီးတော့အကာရီကိုဖဲဖဲပြီးတော့အနှစ်ကိုယူကြပေါ့ပေါက်ကျင်နေပေါက်နေတဲ့သေရိုင်းအကာကိုဖဲမယ်အနှစ်ကိုယူမယ်ဆိုရင်မြင်းချပြီးတော့လွှတ်နဲ့ဆွဲရခွဲရအဲဒါကြောင့်လက်သမားနှစ်ယောက်မိသွေးနဲ့ထမင်းရည်နဲ့မိသွေးမှုန့်နဲ့ထမင်းရည်နဲ့နေထားတဲ့အထဲမှာစိန်ထားတဲ့ကျိုးကလေးမဲကျိုးလေးနဲ့တင်းတုံအရင်တယောက်အဖျားတယောက်တင်းတင်းကလေးဆွဲပြီးတော့အလဲကနေဆွဲမြှောက်လိုက်ဖြန့်လဲဆိုတင်းတုံကိုချလိုက်တဲ့အခါမှာအော်အမဲကျောင်းလေးမြင်းကျောင်းလေးမြင်းကျောင်းလေးရအဲ့ဒီမြင်းကလေးအတိုင်းလွှတ်သမားနှစ်ယောက်နှစ်ဖက်ညက်ပြီးတိတိကျကျကြည့်ပြီးတော့ဆွဲလိုက်တာတရှဲရှဲနဲ့ဆွဲတာအကာရီအကာရီအကုန်လုံးထက်သွားတယ်အနှစ်ကလေးပဲရတယ်အဲ့ဒီအနှစ်ကိုအိမ်ဆောင်မလားကျောင်းဆောင်မလားပရိဘောကလုံးမလားလုံးရတယ်အဲ့ဒါကြောင့်အားလုံးလက်သမားနဲ့တူတဲ့ယောဂီတွေစိတ်ဒီဟုသောတော်တွေကခိုယူလာတဲ့သေရိုင်းနဲ့တူတဲ့စိတ်ကိုစိတ်ဒီဟုသောသေရိုင်းကိုအရင်ဘက်ကဝရိယအဖျားဘက်ကတတိဒီနှစ်ချက်နဲ့ဖြိပ်ပြီးတမာဓိဆိုမြင်ကျိုးဆက်မြှောက်လိုက်တဲ့ကဖြန်းနေမြင်းချောင်းလေးထင်လာမယ်တမာဓိကမြင်တတိဝရိယကအရင်ဖြားကဖိရပြီးတော့မှပညာလွှမ်းတယ်တရှဲရှဲတိုက်လေတဲ့အခါမှာလောဘတွေဒေါသတွေမောဟတွေအိတ်သားတွေမစ္စရိယတွေဆိုတဲ့အကာတွေတရှဲရှဲခွာထုတ်ပြီးတော့တော့မှပြစ်ခဲ့ရာဝရိယသတိသမာဓိပညာတို့ထုံမှွန်းတယ်အနှစ်သာရရှိတဲ့စိတ်ကိုစိတ်ဒီဟုသောသစ္စာအတိတ်ကိုယူပြီးတော့ဝိပဿနာအိမ်ကိုဆောက်ကြရမှာဖြစ်ပါတယ
ယူနဲ့ဆောက်ထားတဲ့အင်္ဂလေးကိုဆင်ပြောင်ကြီးရနမောနဲ့ဆွဲရမ်းပြီးခြေလေးပဲနဲ့နင်းခြေဖြစ်စည်းသလိုဆင်ပြောင်ကြီးတမြတ်တဒါအားဝရိယအားတတိအားသမာဓိပညာအားကောင်းကြတဲ့ယောက်ျားမိန်းမအပေါင်းတို့ Nepa Gombi Yata Pothi Deke Gaimana Madhi Batamata Main Gaimi Tatupa Mandama Warang Adhidayi Nibana Gami Paraman Hidaya Idambi Bodhi Yatana Banidang Iti Nadisena Duwati Hodu Gaimana Nuila Dodwe, but a mother main game is she u a son, Nuila Pieto, Madi de Gula Akanai. Pudi de Gay, Wendo, Pudo, Kepia a song a song, she did, whatever, Gombe, do Oji de Kulondi. Diri Goya da Jedi, Shilo, Dinde, nearly be the ghetto. The Duba man. Nada anet na chet song zwa to do o ne du re bomba ma shi do. Da du ba man do dan we ni abida ma song zwa to do o ne du do bomba ma shi do. Da du ba man di ra da ma ri bhenya song zwa to do o ne du re bomba ma shi do. Da ma waran thong bong pidaka daya miya go. Paraman hi daya amya song a josi wa so re. Nebango, Yinu, Dalian, Tatagadom, Yasa, Pia, Gura, Biadi, Adi, the Yi, Karuna, Shishu, Hojaro, Mugalebi, Bodhi, Bodha, Shindon, Idambi, Yeranang, Yeranahu, Dida, Bue, Gong, the Yi, Go, Yabondi, Banidan, Tuke, Momia, Babe, Edina, Dizina, Ido, no, the Porto, Bianui. Ho manzo aso yare idisa zagaja duwadi hodu tadawa dadwe chanda jabaze tadi. Benjam tadi bata. Day one dodia bai ianinya ima bibai. Day two,
ဒီကနေ့ဒီရောက်တာအာရဘာနနေ၅ပါးပြီးသွားပြီ